တော့ပေါ့လားမသိဒါတချို့ဘွဲမရပဲကြောင်းထွက်သွားတဲ့သူတွေရှိတယ်တက်ကတူတက်ဖူးတယ်လို့ပြောရင်ကိုတွေးတတ်သွားပြီသူကတက်ကတူမပြီးတဲ့တိုင်အောင်သူဒီဘဝမှာအောင်မြောင်ဆက်ပြီးတော့လုံနိုင်တာတွေရှိတယ်တက်ကတူတက်ဖူးတယ်ဆိုရင်တွေးတဲ့ခေါ်ရဖို့လိုတယ်ဒါတွေကိုတော့ဒေါက်တာမျိုးသိန်းတို့လက်ထက်မှာပညာရေးကလည်းပြောင်းတို့လည်းရန်ကုန်မှာဆွေးနွေးပွဲတွေလုပ်ပါတယ်ဦးမျိုးသိန်းဒေါက်တာမျိုးသိန်းတို့ကဒါကိုလုပ်နေသို့သောပညာရေးဆိုတော့10နှစ်နဲ့20နှစ်တော့မရဘူးပေါ့နော်တဖြည်းဖြည်းတော့ညီတို့ညီမတို့ကသွားဖို့လိုပါတယ်ခုနပြောသလိုတကယ်လုပ်ငန်းဝင်တွေရောက်တဲ့အခါကျောင်းမှာတင်ထားတဲ့900ခိုင်နှုန်းလောက်ပဲပြန်သုံးနိုင်ရုံတော်တော်နေပြီလက်တွေ့လုပ်ငန်းဝင်ရဟာနဲ့ကျောင်းတွေကဘလို့မှမတူနိုင်ဘူးဒါကိုညီတို့ညီမတို့သဘောပေါက်ဖို့လိုတယ်ဒါကိုကိုသက်သေပြပါလို့ပြောသင်ချောဘယ်နှစ်လောက်တင်ထားလဲအခု73နှစ်14နှစ်လောက်တင်ထားတယ်နော်40လောက်ရောက်ပြီဆိုရင်စီးပွားရေးလည်းတကယ်လို့ကောသင်ချာ4မျိုးပဲတက်ဖို့လိုတယ်အဲ့ဒါဘာလဲဆိုအပေါင်းရဲ့အနှုတ်ရဲ့အမြောက်ရဲ့အစားရဲ့ပိုက်တာကိုရက်တီယိုဒန်ဆိုတခါမမေးဘူးစောဝိုင်းနှစ်ခုတို့တရိကန်နှစ်ခုတို့ထပ်တူညီကြောင်ရှာဘူးတယ်မလားစတိုးဆိုင်ဖွင့်ထားတယ်ကာစတမာတယောက်ကဝင်လာတယ်ဒီတရိကန်နဲ့ဒီတရိကန်ထပ်တူညီကြောင်ပြနိုင်မင်းပစ္စည်းဝယ်မယ်မရှိဘူးအဲ့လိုပြောလို့ဘာလို့တဲ့ဒါအခြေခံဝင်တင်တာပညာကတန်းအောင်ပြီး2တန်းကြာရင်တန်းစာရင်မှတ်မိလို့လားအခုစက္ကန့်ရတွေတတိယရောက်တော့စက္ကန့်ရစာမေ့သွားတာလေတင်တာအတွေးခေါ်တင်တာသဘောပေါက်မတင်နဲ့ကိုတို့က2တန်းစာကိုပြန်မရတဲ့တိုင်အောင်2တန်းထက်တော့အတွေးခေါ်ဘာဖြစ်သွားပြီလဲမြင့်သွားတယ် absorb လုပ်လာတယ်နော်အဲ့တော့ခုနပြောသလိုတချို့ကလုပ်ငန်းဝင်တွေရောက်သွားတယ်အဲ့ဒါတွေကိုပြန်သုံးလို့မရဘူးလို့ပြောတယ်မဟုတ်ဘူးဟုတ်တယ်ပညာဆိုတော့ဒီတိုင်းပဲဘယ်တင်တန်းမှလက်တွေ့လုံနိုင်အကုန်လုံးတင်မပေးနိုင်ဘူးလက်တွေ့ကအများကြီးပဲတို့စီးပွားရေးမှာဆိုရင်လေဒါကိုညီတို့ညီမတို့ဟာဘယ်လောက်ထိ absorb လုပ်လဲဒါကိုလက်တွေ့မှာတော့ညီတို့ညီမတို့ဟာ theory လည်းသိဖို့လိုတယ် concept လည်းသိဖို့လိုပါတယ်အဲအကြောင်းမှာအခုသင်နေတာဘာတွေလဲ theory တက္ကသိုလ်မှာသင်ပေးနိုင်တာဘာလို့ပဲသင်ပေးနိုင်လဲ theory ပဲသင်ပေးနိုင်တယ်ဘယ်ကမ္ဘာမှာဘယ်ထိပ်တန်းတက္ကသိုလ်မှာ content လို့ခေါ်တဲ့ theory ထက်ပိုမသင်ပေးနိုင်ဘူး Harvard ပဲဖြစ်ဖြစ် Oxford ပဲဖြစ်ဖြစ်လက်တွေ့ဘဝမှာလောက်တာကို context လို့ခေါ်တယ် CONTXT context လို့ခေါ်တယ်ဒီနေ့ engineer တွေကျောင်းကစာသင်ပေးလိုက်တယ်လက်တွေ့ site ထဲရောက်သွားတဲ့အခါတူးလားမတူဘူးအဲ့ဘာလို့ကျောင်းလာတက်နေတော့အဲ့မတူတာကိုလုံးနိုင်ဖို့တဲ့အခြေခံသင်ပေးတာတွေးတဲ့ခေါ်တယ်လက်တွေ့လုပ်ငန်းဝင်ရသင်ပေးတာကိုဘာလို့ခေါ်လဲဆိုတော့တို့က context လို့ခေါ်တယ်သင်တန်းလို့ပြောရင်ကျောင်းလို့ပြောရင် academic လို့ပြောရင် education လို့ပြောရင်ဒါတွေအားလုံးကကိုတို့က content တွေပဲသင်ပေးနိုင်တယ်အဲ့ဒါတွေကို context ပြအောင်လုပ်ငန်းဝင်ဒီအချိန်တွေမှာဘာလို့ရမလဲဆိုတော့ context ပြအောင်ကိုယ့်ရဲ့ဘာနဲ့ဆိုင်တယ်တွေးတဲ့ခေါ်တတ်မှုနဲ့ဆိုင်တယ်အဲ့ဒါကိုညီတို့ညီမတို့သတိထားပေးပါကိုဆိုရင် concept မိတာ2ခုပဲရှိတယ်စာရေးတာနဲ့စကားပြောတာအဲ့ဒါနဲ့ကိုရက်တီလာတာ10နှစ်15နှစ်လောက်ရှိပြီကိုဟောပြောတာဆိုကြားလာပြီစာရေးတာနဲ့စကားပြောတာအဲ့တော့စပြောတော့ဆိုရင်စကားပြောတဲ့ပညာကိုကအလွန် crazy ဖြစ်အဲ့တော့လေ့လာတယ်သင်တန်းတွေတက်တယ် how to attract the people how to prepare the effective presentation ဒါတွေကိုရအဲ့မှာယဉ်ကျေးလိမ်မှာသင်တန်းတစ်ခုကဖိတ်တယ်အလွန်ခဲ့တဲ့10နှစ်လောက်ကအခုအသက်က32နှစ်ဆိုတိတ်ကြီးတယ်ထင်ပါဆိုလို့ဆိုင်းခတ်လိုက်တဲ့စာအများကြီးငယ်သေးတယ်အဲ့တော့22နှစ်ကွာ21နှစ်ကစာပြောစပြောဒါကိုအခုစာပြောပြောတာ10နှစ်လောက်ရှိပြီအဲ့တော့21 20ခြာတိတ်ရွယ်ပေါ့ကွာအတွေ့အကြုံလည်းသိမရှိသေးဘူးရေးကျေးလေးမှာသင်တန်းပြောရမယ်ဆိုတော့ကလေးတွေပြောရမယ်ပေါ့အဆင်ပြေတယ်ဒီလိုပဲဓမ္မဒုဒမောင်မယ်တွေဆိုတော့16 17ပေါ့ဟိုရောက်လဲကြည့်လိုက်ကောဓမ္မဒုဒမောင်မယ်တွေဆိုတော့2တန်းနဲ့3တန်းကလေးလေးတွေကတုံးလေးတွေနဲ့အစီအီထားရင်ဘာပြောရမလဲရှင်ဘုရားဆိုတခါကြီးတဲ့9ပါးသီလပြောပါတယ်တင်ပါဘုရားကိုတော့ market research လုပ်တယ် market research ဆိုတာကိုကဈေးမရောက်မီမှာ customer တွေဘာကြိုက်တယ်လဲကိုက research လုပ်ရတယ်ဥပမာဆိုပါစို့ပဲပြုတ်ဒီလိုရောက်ရင်ခေါ်တဲ့သူကလည်းလာပါအောင်ဒီလိုခေါ်တာရောင်းတဲ့သူကပဲပြုတ်ဆိုတယ်ခေါ်တဲ့သူကလာပါအောင်ဒီလိုခေါ်တယ်ဒါတို့သမီးတို့အောင်မြင်ကြလားအောင်မြင်ကြပါလို့ဆရာဟာအတန်းအကျယ်ကြီးဖြစ်တယ်ဒါတို့သမီးတို့ကြီးလာရင်ဘာဖြစ်ချင်တယ်ဆရာဝန်ဖြစ်ချင်တယ် engineer ဖြစ်ချင်တယ်ညှော်လင့်တာပေါ့ expected တယ်သူတို့ဘာဖြစ်လဲဆိုတော့ကျွန်တော်ကြီးလာရင် Power Ranger ဖြစ်ချင်ပါတယ်ဒုက္ခရောင်းရမှာ9ပါးသီလဖြစ်ချင်တာ Power Ranger how to match the theory မဟုတ်ပါဘူး concept ဖြစ်ပါတယ်ကိုယ်စကားပြောနည်း theory တွေဖတ်ထားရင်လူတွေကိုဘယ်လိုဆွဲဆောင်ရမလဲထိရောက်ကောင်းမွန်တဲ့ presentation တွေဘယ်လိုလုပ်ရမလဲဒါကြီးစာတွေအသင်တာပေါ့နော်အဲ့ဒီစာသင်ခန်းစာထဲမှာ Power Ranger ဖြစ်ချင်တော့2တန်း3တန်းကလေးများကို9ပါးသီလပြောနည်းဆိုတာမပါဘူးအဲ့ဒါ concept ပဲအဲ့ဘဝမှာညီတို့ညီမတို့အောင်မြင်ဖို့ academic ကလာတဲ့ skills ကို experience ဖြစ်လာအောင်လုပ်နိုင်ဖို့အလွန်အရေးကြီးတယ်အဲ့လိုမလုပ်နိုင်လို့မြန်မာပြည်မှာဘွဲရပြီးအလုပ်မရတဲ့သူတွေများနေတယ်ဒါအလုံးသိပဲအဲ့တော့ဘာဖြစ်လို့ဆို academic skill တခုတည်းသင်ပေးလို့မရအောင် academic ဒီ professional skill ပါသင်ပေးရတယ်ညီတို့ညီမတို့က professional university ထဲမှာပါတဲ့နည်းနည်းလေးကန်ကောင်းတယ်တော်တော်များများဟာဒီဒါတော့နိုင်ငံရဲ့ပညာရေးအခြေအနေရပါတော့ academic ပြီးသွားတဲ့အခါမှာ professional skill တွေအတွက်ဒုဘာကြီးပြန်တက်ရတယ်သင်တန်းတွေပြန်တက်နေရတယ်နော်အဲ့တော့အဲ့ဒါကိုနောက်ပိုင်းတော့ကျောင်းတွေမှာအခု
ရန်ကုန်မှာလည်း TU နှစ်ခုရှိတယ်အဲ့ TU နှစ်ခုလုံးကဆရာမကြီးတွေလည်းခင်တယ်အဲ့ဒီမှာဘာမှမကျုပ်ဆရာမကြီးတွေလည်းခင်အဲ့မှာကိုတို့ training တွေလည်းလုပ်တယ်ဒီဘာတွေလုပ်လဲ internship တွေဟုတ်လားဒါတွေကိုကိုတို့အခုပွဲရတဲ့ကျောင်းသားတွေကိုလုပ်ငန်းဝင်တဲ့တခါတည်း march လုပ်ပေးတယ် bridge လုပ်ပေးတယ်ဒီတရားထိုးပေးတာရှိတယ်မြန်မာပြည်မှာ academic နဲ့ industry နဲ့က link မရှိဘူး link မရှိတဲ့အခါနိုင်ငံတကာမှာ academic နဲ့ industry က link ရှိတယ်တက္ကသိုလ်ရဲ့အဖွဲ့မှာလည်းအခု construction ကလူတွေကိုကိုတို့က non executive director တွေနဲ့ထည့်ထားတယ်အဲ့လိုပဲ company ကြီးတွေမှာလည်း construction company ကြီးတွေမှာလည်းဒီလို TU တို့ဘာလို့ဆိုရင်အဲ့ဒီကပေါမောက်ခတွေကို non executive director တွေနဲ့ company တွေမှာထည့်ထားတယ် non executive director ဖြစ်တဲ့သူတို့ voting right တော့မရှိဘူးမဲပေးလို့မရဘူးဒါပေမဲ့တက္ကသိုလ်ရဲ့အကောင့်စင်မှာလည်းဒီလိုလုပ်ငန်းရှင်တွေပါတဲ့အတွက်တက္ကသိုလ်က course တစ်ခုရေးတော့မယ်လို့ပြောရင်သူတို့လုပ်ငန်းဝင်တွေမှာဘာလို့လဲဆိုတော့ကျွန်တော်ဘာလို့လို့ရလဲမေးလို့ရတယ်သဘောပေါက်မှထင်တယ်အဲ့လိုပဲ company တွေမှာလည်းတက္ကသိုလ်ကပေါမောက်ခတွေပါတဲ့အတွက် company တွေဘာလုပ်နေတာဆိုတော့လေတက္ကသိုလ်ကဘာဖြစ်နေလဲ in touch ဖြစ်နေတယ်အဲ့တော့အဲ့ဒီ course တွေ syllabus တွေဘွဲတွေကိုအနင်းလိုက်တဲ့အခါမှာဒီ package တွေပညာရေးတွေကလက်တွေ့လုပ်ငန်းတွေမှာတော်တော်လေးအသုံးဝင်တာကိုတွေ့ရသလိုပြင်ပလုပ်ငန်းရှင်တွေကလည်းဒီဘွဲကိုယုံကြဆိုမြန်မာနိုင်ငံမှာလည်းဒါမျိုးတွေလုပ်ဖို့ကျွန်တော်တို့ပညာရေးဝန်ကြီးကိုတင်ပြထားတာရှိတယ်မကြာမီလည်းလုပ်ဖို့ရှိပါဒီလို internship လို့ခေါ်တာပေါ့နော်အလုပ်တင်ဒါတွေလုပ်ပေးနိုင်တော့ညီတို့ညီမတို့ကလုပ်ငန်းခွင်မှာပို့ပြီးတော့ဒီအလုပ်ကံရရှိမှုကပို့ပြီးတော့များလာလိမ့်မယ်ထင်တယ်ဒါတွေကသူတို့ system ကလုံးတယ်တို့ထိုင်ဆောင်နေလို့တော့မရအောင်အဲ့တော့တို့ကအခုတည်းကတို့ဘာလုပ်နိုင်လဲဆိုတာကိုစဉ်းစားဖို့လိုတယ်ကိုဆိုရင်အဲ့မှာပြောရတော့မယ်ငါးပါးသီလာစာအုပ်တွေကဘလို့ကပပအောင်ဒါပေမဲ့လင်းတိုင်းရုံ concept မိတယ်အေးစစ်စစ်ပဲဒါတို့သမီးတို့အောင်မြင်ကြတာအောင်မြင်ကြပါတယ်ဒါတို့သမီးတို့ကြီးလာရင်ဘာဖြစ်ချင်လဲPower Ranger ဖြစ်နေရတယ်အဲ့တော့သားတို့ဒီနေ့ဆရာ Power Ranger ဖြစ်နေပြောမယ်သိကျင်လက်ခုပ်ဒီပါဖြောင်းလက်ခုပ်တစ်ခေါက်ရတယ်သားတို့သေချာမှတ်ထားပါလောကမှာ power 5မျိုးပဲရှိပါတယ်သူများအသက်မသက်ပါနဲ့ power တစ်တုံးတို့ပါမယ်သူများပစ္စည်းမခိုးပါနဲ့ power 2တုံးတို့ပါမယ်5တုံးပြည့်ရင်အနီကောင်ဖြစ်ပြီဆိုတော့ညလုံးလေးပြူလာဆိုတော့ customer အဝိုင်းလိုချင်ရင်ကျွန်တော်တို့ကဘာလို့4000ရောင်းနေလဲအဝိုင်းဖြစ်အောင်လုပ်ဖို့လိုပါတယ်marketing ကလည်းအရေးကြီးတယ်သို့တော့ဒီမှာအဓိကပြောချင်တာ concept မိမိတို့ရဲ့လုပ်ငန်းဝင်ထဲမှာအဲ့ဒီ concept ကိုတော့ဒီ academic skill တစ်ခုတည်းနဲ့မရဘူး academic ကသင်လိုက်တဲ့ theory ကိုဗာမိအောင်ဖြစ်ရမယ် concept တာတကယ်မိရင်လေညီတို့ညီမတို့ theory တောင်ရေးနိုင်တယ်နော် theory တို့အခုသင်နေတဲ့ဟာတွေ theory အားလုံးမြန်မာတွေရေးတဲ့ theory ပါလားမပါဘူးအနောက်တန်းအကောင်တွေရေးတာပဲညီတို့ညီမတို့လက်ထက်မှာမြန်မာတွေရေးတဲ့ theory တွေသင်နိုင်အောင်ကြိုးစားလေညီတို့ညီမတို့ theory တွေဖြစ်ဖို့ဆိုရင် concept မှာမိဖို့လိုပါတယ်concept မမိသေးတော့သူများတွေတင်တဲ့ theory နဲ့တို့တိုင်ပတ်နေမှာအင်္ဂလိပ်ကလေးလေးတယောက်ကသူ့လူမျိုးတွေတင်တဲ့ theory တွေကိုသင်ရတာမဟုတ်ဘူးလားဟောဒီကောင်သူ့လူမျိုးသူပို့ပြီးတော့ nation brand မမြင်ဘူးလားမြင်တာပေါ့အဲ့တော့ကိုယ်နိုင်ငံကိုယ်လူမျိုးကိုတို့တွေဟာချစ်ဖို့ဆိုရင်အလကားအနေနဲ့လူငယ်တွေကိုနိုင်ငံကိုချစ်ပါလို့ပြောလို့မရအောင်နိုင်ငံဟာချစ်လောက်တဲ့နိုင်ငံဖြစ်ဖို့လိုတယ်လူမျိုးကလည်းချစ်လောက်တဲ့ American လူငယ်လေးတယောက်ကိုသူ့နိုင်ငံသူချစ်ပါဆိုတော့တို့ကရိုက်ပြီးပြောဖို့လိုလား Donald Trump ပြောတာကိုယုံလားလို့မင်း Donald Trump တော့ဒီကောင်ကြည့်မရဘူးဒါပေမဲ့ယုံတယ်ပဲပြောတာဒီကောင်ဘာဖြစ်လို့ဆိုတော့ဒီကောင်ကသူ့ American super power တို့ခေါင်းဆောင်တွေပြောတာလူငယ်တွေသိမယုံကြဘူးနေဘာဖြစ်လို့ဆိုတော့နိုင်ငံကလည်းကြည့်ပါအောင်ရေတွေကကြီးနော်ဖယိုဖယဲတွေဖြစ်ကနောက်ကနေတွေဖြစ်အဲ့ဒါလို့အခြေအနေမျိုးမှာကိုယ့်နိုင်ငံကိုယ့်ခေါင်းဆောင်တွေကိုယုံမှုဆိုတာလေဗဇက်ကယုံတယ်ပဲပြောတယ်ထားအောင်စိတ်ထဲကယုံမှာမဟုတ်ဘူးဆိုတော့တို့တွေကနောက်လူငယ်တွေကိုကိုယ့်နိုင်ငံကိုယ့်လူမျိုးကိုလေးစားတဲ့နိုင်ငံဖြစ်ချင်တယ်ဖြစ်စေချင်တယ်ညီတို့တို့ဖြစ်စေချင်တယ်ဆိုရင်အရင်ဆုံးတို့လေးစားလောက်တဲ့ပတ်ဝန်းကျင်တို့ဘာလို့ဖို့လို့လဲဖန်တီးဖို့လိုတယ်လမ်းတွေပြက်ရေတွေကြီးမိတွေခဏခဏပြက်နေတဲ့နိုင်ငံကိုဘလို့မှတို့အထင်မကြီးဘူးအဲ့တော့တို့အထင်ကြီးတဲ့နိုင်ငံချစ်တာတော့ချစ်တယ်နော်ချစ်တာနဲ့အထင်ကြီးတာမတူဘူးချစ်တာနဲ့အထင်ကြီးချစ်တာတော့ချစ်တယ်ကိုယ့်အမေကိုချစ်တာပဲစင်းရဲနဲ့ချစ်ရတာပဲဒါပေမဲ့ကိုခုနပြောသလိုကိုယ့်အမေကိုချမ်းသာအောင်လုပ်ပေးဖို့ကသားသမီးတွေမှာတာဝန်ရှိတယ်။သွားပြီးအမေကြီးထိုင်ပြစ်တယ်။မမေကလည်းချမ်းသာအောင်လုပ်ပေးဆိုဟိုကပြန်ပြောတယ်အဲ့ဒါငါလုပ်တာမဟုတ်နင်ပထိုးတွေလုပ်တာ။ဆိုတော့အဲ့ဒါလို့မဖြစ်အောင်တော့သားတို့ညီတို့ညီမတို့ဟာစူးစမ်းဖို့လိုပါအဲ့တော့ပထမတစ်ချက်ပြောချင်တာ theory နဲ့ concept မှာဒါဒီအလွန်အရေးကြီးတယ်။ဒါကို apply လုပ်နိုင်မှုလို့တယ်။ပြီးရင်တော့ဒုတိယတစ်ခုကကိုယ့်အလုပ်ရဲ့သဘောတဘာဝကိုသိဖို့လိုတယ် nature သဘောတဘာဝကိုသိဖို့လိုအဲ့တော့စီးပွားရေးလုပ်တယ်ဆိုတာဘာလုပ်တာလဲ management လုပ်တယ်ဆိုတာဘာလုပ်တာလဲ project ဆိုတာဘာလဲညီတို့ရော project management မသင်ရဘူးလားသင်ရတယ်အစရှိရမယ်အဆုံးရှိရမယ် project ဆိုတာဒါ project ရဲ့ nature ဒီသဘောတဘာဝယောက်ျားလေးမှလည်းယောက်ျားလေးသဘောတဘာဝရှိမိန်းကလေးမှလည်းမိန်းကလေးအပြိုကြီးမှလည်းအပြိုကြီးသဘောတဘာဝရှိဆရာမတွေမရှိဘူးဆရာမဒီဆရာမအပြိုကြီးမဟုတ်တော့ပြောလို့ရဆရာမခင်ထူပါအဲ့ဆိုကိုကစာရေးဆရာလို့ရင်အပြိုကြီးဆရာမတွေနဲ့ပဲသွားတယ်ကိုကပို့ဆိုးတယ်ဆရာမတွေနဲ့ပဲအမြဲတမ်းကြားတယ်အဲ့ဆိုကိုကမတောက်တတ်ဘူးမတောက်တဲ့အခါကျလင်းတိုင်းကျုံဆရာမတွေနဲ့ပဲထက်တယ်အရက်မတောက်တတ်ဘူးကိုကအဲ့တော့ဆရာမတွေနဲ့ပဲသွားတယ်စာပေဟောပြောပွဲဆိုအဲ့တော့အပြိုကြီးကများတယ်စာရေးဆရာမကြီးတွေမှာနာမည်ကြီးပြီးအောင်မြင်လာရင်အပြိုကြီးတွေဖြစ်သွားတာများတယ်ဘယ်သူမှပြောတာမဟုတ်ဘူးနော်အခုယောက်ျားရတဲ့ဆရာမကြီးကခုနပြောသွားတဲ့အတွက်မှာနာမည်မကြီးခင်တွေကယူထားတာသူနာမည်ကြီးပြီးအောင်မြင်လာတဲ့အခါမှာတော့ယောက်ျားဆိုတဲ့ product ကိုရိုးရိုးမကြည့်တော့
ယောက်ျားဆိုတဲ့ product ကို ISO နဲ့သွားကြည့်တာသူကညီတို့ကျမတို့လည်း ISO ရတာကျွန်တော်တို့ရန်ကုန်မှာတော့ ISO တွေယူနေကြတယ်နိပညာတက္ကသိုလ်တွေ ISO နဲ့သွားကြည့်တဲ့အခါမှာယောက်ျား ISO ဆိုတာသိတယ်မလား project management နဲ့သင်နေတယ်နော် Six Sigma သိလားနော် Six Sigma total quality management ဒါသင်ရတယ်မလား TQM နော် Six Sigma 0.99999 ဒသမ6နေရတရားမှာသူ့ရဲ့မားနိုင်ညာ3.999ပဲရှိတာဘလို့မှမမားနိုင်ဘူးဆိုတဲ့သဘောပဲလေဆိုတော့ယောက်ျားဆိုတာတော့အမားမလုပ်အောင်ယောက်ျားဆိုတာဆက်လက်မတော့အောင်အရက်မတော့အောင်ဟိုဟာမလုပ်အောင်ဒီဟာမလုပ်အောင်ဟာဘာမှမလုပ်အောင်တော့ယောက်ျားဆိုတာဖော်မကြောင်အောင်ဘာမှမလုပ်အောင်အဖော်မကြောင်ဘူးဆိုတော့သူ့တော်ရေးစားစကားမပြောရတော့ဘူးအဲ့လိုတွေဖြစ်ကုန်ဆိုတော့သူကအဲ့လိုယောက်ျားပြောတာဈေးကွက်ထဲမှာမရှိဘူးသူကဖျားသခင်ကကုန်ကျန်းပြတ်နေတာကြာပြီ out of stock ဖြစ်နေသူလိုချင် pre order ဂျုံမှမရဟာဘုံဘာလို့လဲလင်းလင်းရှောက်ပြောနေတာဟိုမှာငါတို့လိုချင်တဲ့ယောက်ျားတွေ့ပြီ quality နဲ့ပြည့်မိတယ်ဟုတ်တယ်အဲ့ဒီယောက်ျားသွားကြည့်တာစကားတော့မပြောတတ်တယ်ခုနကမှမွေးကန်းတွေကထုတ်လာရည်စရာပြောတာပြီးတခါလေးစင်မော်တက်လာတယ်ဘာမှလည်းမပြောဘူးလားရှင်တို့ယောက်ျားတွေကတစ္ဆာကိုမရှိဘူးလေဘာမှလည်းမဆိုင်ကိုကအမြဲတမ်းဒုတိယပဲပြောရတာအမြဲတမ်းကိုကဒုတိယပဲပြောဘာလို့ဆိုကိုကပြောရင်ကြာလို့ဟောမြန်မာပြည်မှာလူကြီးဖြစ်ဖို့ဇာတာပါလာတော့မသိဘူးတက်ပြီးရင်တောင်းပြန်မစင်းဘူးဘယ်ချိန်မှဆင်းနေဆိုတော့ဆွဲချမှဆင်းတယ်ပြုတ်ကြမှဆင်းတယ်ဆိုတော့ကိုကပထမတစ်နှစ်ပဲအရှိမပြောရတာနောက် automatic ကိုကနောက်ပဲပြောတာပထမတစ်နှစ်ပုံမှန်အပြင်တော့ဝါနူးတဲ့လူတွေကအရှိမပြောရတာပေါ့လေဘာဖြစ်လို့ဆိုတော့နောက်ပရိသတ်ကိုထိန်းဖို့အတွက်ပေါ့ဝါညင်းတဲ့ဒီအာဝဇန်ရှင်တဲ့ဆရာတွေနောက်မှာထားရတာပေါ့နော်ဒါပေမဲ့ပထမတစ်နှစ်ပဲပြောလိုက်ရတယ်ဆရာချေဦးညိုကစားတယ်လင်းတိုင်းညိုပါရေးနဲ့ဒီကောင်နောက်ဆုံးပြောမှတို့ပွဲလက်ခံမယ်တဲ့ဆိုတော့ဒီကောင်တက်ပြီးတောင်းပြန်မစင်းဘူးဆိုတော့ဆရာမတွေကသူ့သတင်းတွေဆရာတွေကဖြန့်ထားလိုက်တဲ့ကကိုပါရေးအော်တိုဂျိုပြောထားတယ်ကျွန်တော်နောက်ဒုတိယပြောမှာပါဆိုတော့ကိုကတက်ပြီးတော့အဲ့တော့ကိုကဒုတိယပြောရတာကိုကြည့်တယ်ဟာဘာမှလည်းမဆိုင်ဘူးရှင်တို့ယောက်ျားတွေသစ္စာမရှိတော့ပြီးတော့ဘာမှလည်းမပြောပါဘူးမိန်းကလေးတွေလက်ခုပ်တွေယောက်ျားလေးတွေကရိုင်းနေကိုလည်းတက်လာဖယ်ရတယ်မဟာပုရိသယောက်ျားတွေကရှင်းနေလိုက်ဖို့တာဝန်ရှိတယ်ဒါကျွန်တော်တို့အမျိုးသားတွေကအမျိုးသမီးတွေတက်ဖို့သစ္စာရှိပါတယ်ဟာကိုပြောအမျိုးသမီးပရိသတ်ကမျိုးသားပရိသတ်ကလက်ခုပ်တည်တယ်အမျိုးသမီးပရိသတ်ကပြောင်းမှုရွတ်စုဒါပေမဲ့ကျွန်တော်စကားကိုတရားလက်လွတ်မပြောဘူးပါဘူးတက်သေးပြမယ်ကျွန်တော်အခုအဲ့တော့31ပေါ့ကျွန်တော်31နှစ်ရှိတယ်ကျွန်တော်16နှစ်တုန်းက16နှစ်အရွယ်ကောင်မလေးတွေကိုကြိုက်ပါတယ်ကျွန်တော်အခု32နှစ်ရှိပြီ16နှစ်အရွယ်ကောင်မလေးတွေကိုကြိုက်တုံးပါပေးကြပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်အသက်60လောက်ရောက်လာရင်လည်း16နှစ်အရွယ်ကောင်မလေးတွေကိုကြိုက်ဦးမှာဖြစ်ပါတယ်အဲ့ဒါမဟာပုရိသယောက်ျားတွေရဲ့ခိုင်မြဲသောတစ္ဆာတရားဖြစ်ပါတယ်ဆရာမကြီးအိမ်သာသွားမယ်ဆိုရင်ပြန်မလာတော့ဘူးအခုလည်းယောက်ျားလေးတွေပဲလက်ခုပ်တီးတယ်မိန်းကလေးတွေမတီးဘူးအဲ့တော့ကျိန်စာတိုက်မယ်အဲ့လက်ခုပ်မတီးတဲ့ကောင်မလေးတွေအပြိုကြီးတွေဖြစ်ပါစေရည်စရာပြောတာပါဒါပေမဲ့ကိုဒီကနေပြီးတော့ညီတို့ပြင်းပါဆိုလို့အဓိကပေးခြင်းတဲ့ message က royalty လို့ခေါ်တဲ့တစ္ဆာရှိမှုတတရားတစ်ခုအရေးကြီးပါတယ်အဲ့ဘဝမှာကိုယ့်ရဲ့ academic skill ကို academic မှာဘယ်လောက်တော်နော် practical skill ကိုကူးပြောင်းနိုင်ဖို့လိုတယ်နော်ဒါအရင်အရေးကြီးတယ်နော်ဒုတိယတစ်ချက်ကအလုပ်ရဲ့သဘောတဘာဝကိုသိဖို့လိုတယ်ယောက်ျားလေးမှလည်းယောက်ျားလေးမိန်းကလေးမှလည်းမိန်းကလေးသဘောတဘာဝရှိတယ်အဲ့ဒီသဘောတဘာဝမသိရည်စားအောင်ထားလို့မရဘူးဟုတ်တယ်မလားကောင်မလေးကိုသွားပြီးအဖြေတောင်းတယ်ကိုတို့နိုင်ငံသားမှာကြောင်းသွားတက်တယ်ဆိုရင် date လုပ်လို့ရတယ်ဘုတ်ကောက်ကမတွင်းနဲ့ date လုပ်တယ်ဆိုတာအတူတူအပြင်ထွက်တာညဘက်ဟိုမှာတက္ကသိုလ်မှာ social club တွေရှိတယ်တက္ကသိုလ်ထဲမှာထွက်လို့ရတယ်တက္ကသိုလ်ထဲမှာ club တွေရှိတယ်တက္ကသိုလ်အပြင်တော့ထွက်လို့မရအောင်ထားပါတော့အဲ့တော့ date လုပ်တယ်ဆိုတာသိတယ်မလားသူတို့ရဲ့ culture အဲ့တော့မဟုတ်ကောက်ကပြောလောက်တာမဟုတ်ဘူးကိုတို့အတူတူပေါ့ကိုနဲ့မသိတဲ့ဒီဇိုင်းကောင်မလေးတယောက်ကငါနဲ့နင်းနဲ့ date လုပ်မလားလို့မေးလို့ရတာပေါ့သူတို့ရဲ့ culture ပြီးရင်အတူတူရုပ်ရှင်သွားကြည့်လို့ရတယ်ကြီးစားမဟုတ်ဘူးနော်အတူတူ coffee တောက်လို့ရတယ်ဒါသူတို့ရဲ့ culture အဲ့လေးတိုင်းကျော်ကလည်း UK စားရောက်တဲ့နေရာစပြီး date ဖို့ပဲစကြိုးစားတော့တာပဲအဲ့ဒါလို့ပညာရေးကိုအားပြုတာပါကိုယ့်ရဲ့ marketing skill ဘယ်လောက်ကောင်းလဲကြည့်တာပေါ့အဲ့လို date တဲ့အခါမှာကိုတို့ကတော့အဲ့ UK သူလေးတွေ like date တာပေါ့ရတယ်သူတို့ coffee တူတောက်တယ်ကြီးစားမဟုတ်ဘူးဒီလိုစကားပြောလို့ရတယ်သူတို့ culture က social ပေါ့နော်ထားပါတော့အဲ့လိုပြောတဲ့အခါဘယ်ကောင်မလေးကနေနဲ့ငါနဲ့ date မလားမေးဘယ်သူမှခေါင်းမညိတ်ဘူး first time မှမညိတ်ဘူးအဲ့တော့သူကဘာပြောလဲဆိုတော့ no လို့ပြောရင်တို့ကသိရမယ်သဘောတဘာဝက no ဆိုတာ maybe second time third time ပြော yes ဖြတ်သွားမှာဆက်စားချင်းတော့မိန်းကလေးကဈေးရှိတယ်လေဟုတ်တယ် no တချို့ကောင်မလေးတွေကြတော့ကိုကရုပ်ချောတဲ့အခါကျတော့စကလေးကတချို့ကပ်ပလီမာလေးတွေဗာလေးတွေဆိုရင်သူကတခါတည်း yes မပြောသေးဘူးလားသူစပြောတယ် maybe ဆိုရင် auto သိလိုက်ရမယ်သူကသဘောတဘာဝရ yes no ဆိုရင်ဗာလဲ maybe ဆိုရင် yes ဘယ်ကောင်မလေးကမှစတိတ်မယ်ဆို no လို့ sorry yes လို့စမပြောအေးစတိတ်ခရေက yes လို့ပြောပြီဆိုရင်သိကြတယ်
အဲ့ဒီကောင်မလေးတစ်ခုခုတော့မားနေပြီဂျိုးရီယာပြန်လာတာလားဆိုတော့ခုနကပြောသလိုရေးစားထားတော့သဘောတော်ကအလုံးမှာသဘောတော်ကအရေးကြီးတာပေါ့ဟုတ်တယ်မလားအဲ့တော့ကိုပြောမယ် engineer ဆိုတာပါလေ What is the nature of engineer ကိုမေးပြီ engineer ဆိုတာအများကြီးရှိတယ်မဟုတ်ဘူးလား electrical engineer အောင်မရှိဘူးလား software engineer အောင်မရှိဘူးလား software engineer ဆိုဘာမှစောက်တာမဟုတ်လားမသိဘူး program တွေသူရေးတာကိုကဘုံပြူတာပဲမေးမှာကိုက professional ပတ်သက်တဲ့သဘောတော်ကိုသိဖို့လိုတယ်နော်ခုနတက္ကသိုလ်တက်တဲ့တက္ကသိုလ်ရဲ့ nature ဒါအခြေခံပညာပဲအစိမ့်ပညာရှေ့ဆက်ဆက် engineer ဆိုတာပါပြောပါဦး engineer ဆိုတာ engineer ပဲပေါ့မလုံးနဲ့နော် creator လူတိုင်းက creator တွေပဲဟုတ်တယ်မလားဇာရေးစရာလည်း creator ပဲလေအရန် general ဆန်သွားတယ်မွေးငါရောက်တဲ့သူလည်း creator ပဲ she create မွေးငါ engineer ဆိုတာညီတို့ညီမတို့ဟာ energy တစ်ခုခုကိုအသုံးပြုပြီးတော့လူသားအကျိုးအတွက်တစ်ခုခုကို create လုပ်ပေးတဲ့သူဘာလို့ခေါ်လဲ engineer လို့ခေါ်တယ်သဘောပေါက်လားမသိ energy တစ်ခုကိုသုံးရလိမ့်မယ် force and nature ကို engineer နားလည်သဘောပေါက်လားမသိအိမ်ဆောက်တဲ့ engineer ဒီဘာ energy ကိုသုံးတာလဲကဘာမြေကြီးရဲ့ energy ကိုသုံးလက်စစ် engineer ကြောင့်ဘာ energy ကိုသုံးတာလဲ electric energy ကိုသုံးတာ software engineer ဆိုတာ IT energy engineer ဆိုတာ energy တစ်ခုခုကိုကောင်းမွန်ကျွမ်းကျင်စွာအသုံးချပြီးတော့ construct လုပ်နိုင်တဲ့သူဘာလို့ခေါ်လဲ engineer လို့အဲ့ဒါ general definition ပဲကိုလုပ်ငန်းရဲ့ nature တော့နည်းနည်းသိဖို့လိုတယ်ကိုပြောတာသဘောပေါက်မှထင်တယ်ဒါအပြစ်တင်တာမဟုတ်ဘူးလေနော်ကိုပြောတာဆိုလိုတာကကိုတို့ဒီ Massachusetts University မှာ engineering professor Mr. James ဆိုတာသူပြောတဲ့ဇာတ်ကိုဂိုးချပြီးပြောတာပါသူတို့တွေကအလွန်ကိုဒီ generalize လုပ်ပြီးတော့သူတို့ definition ရှိတယ်သဘောပေါက်မလဲကို profession level အစိုးရဆိုတာပါလေ definition ရှိအောင်ဒါမှကိုယ့်ရဲ့လုပ်ငန်းသဘောတဘာဝညီတို့ညီမတို့ကသိမှာပြောတော့အဲ့ဒါကိုညီတို့ညီမတို့ညင်းလို့မရအောင်အဲ့ definition ဟုတ်လားမသိဘူးတော်သူဘာ engineer ပဲဖြစ်ဖြစ် force တစ်ခုကိုသုံးပြီးတော့လူတွေအကျိုးအတွက်တချို့ကျတော့ဘာမှမတိဆောက် energy တစ်ခုကနေတစ်ခုကို transform လုပ်လိုက်တာသဘောပေါက်လားမသိဘူးဒီနေ့ physics ဆိုပါတော့မှဆိုရင်နော်အဲ့တော့ခုနပြော energy တစ်ခုအကြောင်းတော့ကိုက engineer လို့ပြောတယ်ဘာ energy expert လဲလို့မေးရင်ကိုကနည်းနည်းတရားနည်းနည်းတစ်ခုတော့ရှိတယ်မြန်မာပြည်ကကျတော့၄ engineer wind energy ဘာတာကိုပြောတာဆိုတော့ခုနပြောသလိုညီတို့ညီမတို့ဟာကိုယ့်ရဲ့ definition ကိုယ့်ရဲ့ professional ရဲ့ nature သဘောတဘာဝဒါကိုလည်းညီတို့ညီမတို့ဟာကျွမ်းကျင်မှုလိုပါတယ်အချိန်ရောက်ကိုနည်းနည်းချုပ်ပြောပါမယ်အဲ့တီဆောက်ကိုယ့်ရဲ့အလုပ်ငန်းရဲ့သဘောတဘာဝကိုလည်းကျွန်တော်တို့သိတယ်ကျွန်တော်တို့ဘာလို့မအောင်မြင်သေးတယ်ကျွန်တော်တို့ professional ကိုတို့နိုင်ငံဟာ nationwide brand လို့ပို့မကြမီအခုတို့ကိုကဟိုမကွေးကိုပြီးခဲ့တဲ့ရက်တည်းကရောက်နေတာဖြစ်တဲ့အတွက်ပကံမှာတရက်အားနေတော့ပကံခဏသွားနေတဲ့အခါမှာကြည့်တဲ့အခါမှာပကံက UNESCO ဝင်ထားတယ်မကြမီမှာနိုင်ငံသားတွေအများကြီးလာတော့မယ်အန်ကဝိတ်ကကမ္ဘောဒီးယားမှာ UNESCO ဝင်တဲ့အချိန်မှာဒီtourist ကအစ300တက်လာတယ်တို့ဘာရောက်ကိုရီးယားကိုတို့သွားတယ်ကိုရီးယားတချင်တော့အာရှမှာအဆင်းအဆုံးနိုင်ငံဒီနေ့သူတို့ရောက်တာ kimchi jimson K-pop အားလုံးသိတယ်ပြီးရင် cosmetic ဘယ်လာတို့ဘာလို့ကိုရီးယားဟုတ်တယ်မလားဘယ်လာဆိုနာမည်ပေးတာဘယ်လောက်တော်လဲမိတ်ကပ်ကိုဘဲလာလို့နာမည်ပေးတာကောင်မလေးတွေအလူရက်ပဲဒီမိတ်ကပ်လေးဘဲလာတယ်ဆိုတော့ဘဲလာတဲ့နဲ့အတကုံလိမ့်တာပဲဆိုတော့ခုနကပြောသလို marketing မှာနာမည်ပေးတာလည်းအရေးကြီးတယ်ပြီးရင်တို့ရဲ့ဒါ Samsung တို့ဘာလို့တို့မမိတာတွေမပြောဘူးသူရဲ့ traditional food တွေနော်တို့ရဲ့ kimchi jimson ဘယ်လိုလုပ်မလဲဒီ kimchi တို့ jimson တို့ဆိုရင်ဒီကိုလို့သွားတာနဲ့ပြရိုက်ကြီးနဲ့ထားတာ jimson ဆိုရင်တစ်နှစ်သား jimson နှစ်နှစ်သား jimson သုံးနှစ်သား jimson ဒီလိုပြထားတာပြီးတော့မှရောင်းတာတကားပိတ်ပြီးအန်တီတယောက်ကဝယ်လာတယ်ကိုနဲ့ပါလာတဲ့အန်တီတယောက် jimson 340ကိုဝယ်လာတယ်ရန်ကုန်ရောက်တော့ဖုန်းဆက်ပြီးမိတယ်ဆရာအဲ့ဒါတွေဘယ်လိုစားမလဲကျွန်တော်လည်းမသိဘူးလို့ပြည့်စက်ပြုတ်စားတာချက်စားတို့မစားတော့ဒီတိုင်းကြိုက်စားလို့မရဘူးသူ့ရဲ့အဲ့ဒါဒါပေမဲ့တို့ marketing ကောင်းတယ်ပြီးရင် kimchi အတူတူလုပ်တယ် kimchi making class ဒေါ်လာ20ပေးရတယ်လောက်တယ်လားမသိဘူးဒီလိုပဲနေတတ်တယ်မြန်မာပြည်မှာဗကံဝန်နိုင်ငံသားတွေလာမယ်ကိုအဲ့ဒါအခုတလောဟိုမှာလည်းပြောခဲ့တယ်ဘာလဲတစ်ချက်လက်ဖက် making class လုပ်လို့ရတယ်လက်ဖက်3နည်းတင်လို့ရတယ်နိုင်ငံသားတွေ1 class $30ဆိုလက်ဖက်ကိုပုံထားလိုက်ပေါ့နှမ်းပါ6ပုံလောက်ပုံထားလိုက်နော်ပြီးရင် instruction ပေးလေနှမ်းလေးကိုအရင်ထည့်ပါနှမ်းကိုထည့်ဆိုတော့ဟိုကအရင်ထည့်ပါအဲ့ဒါဒေါ်လာ20ရပြီနော်တကယ်ပြောတာအဲ့လိုညီတို့ညီမတို့က marketing မှာ experience ကအရင်ရေးကြည့်တယ်သူကနိုင်ငံသားသူလက်ဖက်ကိုအတူတူတုတ်လိုက်ရရင်ဒီလက်ဖက်ကိုဝယ်ဖို့ chance မများသွားဘူးလားမင်းထောင်ဝယ်သွားမင်းအိမ်ပြန်ရောက်ရင်မင်းမိမကိုတုတ်ကျွေးလို့ရတယ်မင်းရောက်ခမကြီးကိုတုတ်ကျွေးလို့ရစသဖြင့်နိုင်ငံသားကို product ကိုသူတို့ game ချီကိုဒီလိုလုပ်တာပြီးတော့သူတို့ tour ရခေါ်သွားတာ mass visit site လို့ခေါ်တယ်မဖြစ်မနေလဲရတာဆိုတော့လည်းအဲ့လိုလုပ်လို့ရတယ်အညွန့်အရင်ထဲပါအညွန့်ဆိုတာကိုယ်နာမည်မဟုတ်ဘူးเนาะအဲ့ဒါဆိုတော့ online မှာ troll တဲ့ troller တွေကညားတော့ troller တွေမ troll ရရင်လင်းတိုင်းညကကိုယ်အောင်မြင်မှုကြတယ်ဆိုတာသူတို့ group တွေဝင်ကြည့်ကိုပုံမပါတဲ့နေ့ငါ့ကို view မဆိုင်တော့ဘူးเนาะ
ဒီပြင်သူတွေပဲပါတယ်ပေါ့နေတိုင်းဝင်ကြည့်တယ်ကိုပုံပါပြီဆိုရင်ငါ့ကိုမမေ့သေးဘူးပေါ့သူတို့ကျေးဇူးကြောင့်ပကံမှာဖျားတွေသွားတယ်အကုန်လုံးသိတဲ့သူတွေကြီးပဲနာမည်ကတော်တော်ကြီးတယ်ကြည့်ရတာစာအုပ်ဖတ်တာတဲ့ troll တွေမြင်ပြီးတော့မျက်နှာကိုပိုရင်းနေတာထဲမှာအဲ့တော့ကြီးစရာပြောတာဘဏက်ကလည်းသူတို့ troll လာကြည့်တော့ troll ရသေးတယ်ဆိုမဆိုးငါအောင်မြင်မှုမကြသေးဘူးသူကရေးထားတယ်တင်းကိုတင်း FA လို့ကြီးပဲအော်မနေပါနဲ့တင်းကလည်းနည်းနည်းတော့နန့်ပေးပါတယ်ပုံအညွန့်ဆိုတော့ကိုကအညွန့်ဆိုတာကိုယ်နာမည်မဟုတ်ဘူးနော်အဲ့ဒါကျွန်တော်ပြောထားတာလက်ဖက်အညွန့်ပြောတာဆိုတော့အဲ့ဒါတွေညီတို့ညီမတို့လှုပ်လို့ရတယ်လှုပ်လို့ရစီးပွားရေးသွားလို့ရပကံသွားလှုပ်လို့ရလက်ဖက်ဝါသနာပါတဲ့သူတွေသွားလို့အိမ်မှာလက်ဖက်လုပ်ငန်းတွေကိုတို့ကဘာလို့မလို့မင်းပြောရင်မင်းဘာလို့လို့တို့ရဲ့ passion ကစာရေးရတဲ့စကားပြောတာလीတို့ကပြောပဲပြောတတ်တာအဲ့ဒီလက်ဖက်ကြတော့ဒါပေမဲ့ idea ပေးတယ်တို့ဘာမြန်မာ traditional food တွေတို့ဘယ်လိုရအောင်မလဲတို့ product ကိုရီးယားလည်းတို့ traditional food တန်ဖိုးတောင်းရအခုတော့ကို online မှာလည်းပြောတယ်တို့မုံလုံးရေပေါ့ပြောဘယ်သူမှစိတ်ဝင်စားဘူးလူတိုင်းနားထောင်တဲ့ FM ရှိတယ်အဲ့ဒါဘာ FM လဲဆိုတော့ငါဘာရမလဲ FM ဒီနေ့ညီတို့ညီမတို့ဒီအခန်းထဲမှာဒီလောက်အချိန်ကြာကြီးထိထိုင်နေတာတခုလို့ကျွန်တော်ထိုင်နေတာလေဟုတ်တယ်မလားတခုလင်းသားညွန့်ပြောတာငါတခုရမယ်လို့ထင်လို့ထိုင်နေတာမရဘူးထင်ပြန်မှာပေါ့အချိန်တွေပေးတာဆိုတော့လူကအဲ့ငါဘာရမလဲ FM ကိုနားထောင်နေတဲ့အတွက်ကြော်ညာတွေဆိုတို့က free ဆိုတာကြီးအကြီးရေးထားလိုက်ဘေဘုတ်မှာအကြီးဆုံးက free ပဲလူတွေပြိုးပြဲကြည့်တယ် Facebook မှာ post မှာ free အောက်လဲကြည့်လိုက်ကော free wifi ဒါပေမဲ့ဒါကြော်ညာအောင်နေတယ်အဲ့တော့မုံလုံးရေဘောကနာမည်ပေးထားတယ်ဘာလဲဆိုတော့ဒါကို copyright ယူထားရင်တော့ပြောပြီးပြီအဲ့ဒါလုံးမယ်ဆိုရင်ကို copyright ကိုယူရလိမ့်မယ်အဲ့ဒါဘာလဲဆိုတော့မြန်မာ lucky ball ဟာမြန်မာ lucky ball လေးတော့နိုင်ငံသားမျိုးလုံးပြူသွားတယ်ဘာဖြစ်လို့လဲဆိုတော့လက်ကသူဖြစ်မှာလေဟုတ်လားမသိဘူးပြီးရင်ဒါ mass visit site ကဘာပေါ်မှာအာနန္ဒာဖျားရှိမှာပဲရတာဟာပုံမျိုးလုံးပြူသွားဒါတနေရာပဲရတာအာနန္ဒာဖျားရှိပဲရတာဆိုတော့တလုံးကဘယ်လောက်ကြလဲသိမများပါဘူးတလုံးဒေါ်လာ20ဆိုတော့မုံလုံးရေပေါ်တစ်လုံးဒေါ်လာ20ရရင်အများကြီးမြတ်ပြီပတ်ကင်တော့ကောင်းမို့လို့တယ် lucky ball ဆိုအခုလိုမုံလုံးရေပေါ်တဲ့ဂျင်းထည့်ပြီးငရုတ်သီးတော့သွားထည့်လို့မရဘူးဆိုတော့မုံလုံးရေပေါ် product modification modify လုပ်ရမယ်မုံလုံးရေပေါ်လို့နည်းနည်းလေးကြီးလိုက်ရအောင်မုံလုံးကြီးအရွယ်လောက်လုပ်လိုက်ရအောင်ထညက်ကိုနည်းနည်းများများထည့်ရပြီးမုံလုံးရေပေါ်ပိုင်းအောင်စိုးတင်တယ်ဆိုမယ်နော်သူ color packaging အရေးကြီးတယ်နော်အပေါ်မှာမုံလုံးရေပေါ်မှာဘာတွေလုပ်လို့ရလဲသူက angry bird တွေဘာတွေလဲလုပ်လို့ရတယ်မြန်မာ traditional ဆိုပကံတွေရောလုပ်လို့မရဘူးလားမျက်လုံးထဲမှာမြင်အောင်ကြည့်လိုက်တော့ညီတို့ညီမတို့ဒါမဖြစ်နိုင်ဘူးမဟုတ်ဘူးနော်အဲ့ဒီ lucky ball ညီတို့ညီမတို့ပကံသွားအောင်ကြည့်ဒါကို local တွေပကံမှာလည်းကိုအဲ့ဒါလေးဟောပြောခဲ့တယ်လုပ်ငန်းရှင်တွေဆိုတော့အဲ့ဒါကိုပြောချင်တာအဓိကပါလေဤပညာတွေမရှိဘူးနိုင်ငံဆင်းရဲနေတယ်အစိုးရရဲ့လိုအပ်ချက်တွေရှိတယ်လို့ပဲထိုင်မပြောနေပဲနဲ့တို့မှလုပ်လို့ရတဲ့အဖြေတွေအများကြီးရှိပါတယ်အရေးကြီးတာ creativity ခုနပြောတဲ့မှန်ပါတယ် engineer ဆိုတာ create လုပ်ရတာပဲဒါကြောင့် engineer ဆိုတာကခုနပြောသလိုကိုကတခုခုကို create လုပ်ဖို့စဉ်းစားနေတာဖြစ်တဲ့အတွက်ညီတို့ညီမတို့လက်ထက်မှာနိုင်ငံအတွက်တခုခုကို create လုပ်ပေးဖို့ညီတို့ညီမတို့မှာတာဝန်ရှိပါတယ်ဒါကြောင့်နောက်ထပ်ပြောချင်တာကတော့ဘဝမှာ nature လည်းသိပြီနောက်တစ်ခါဒီအလုပ်ရဲ့သဘောတဘာဝလည်းသိပြီ academic skill ကို practical မှာလည်းပြောင်းပြီးဆိုတက်တရားမြောက်လိုတဲ့အချက်ကတော့သူများလုပ်တာတွေလိုက်မလုပ်ဖို့လိုတယ် create လုပ်နိုင်ဖို့လိုတယ်ခေါင်းဆောင်ဖြစ်ချင်စမလုပ်ရမှာနောက်လိုက်မလုပ်နဲ့အဲ့တော့ဘာလို့လဲရှေ့ရလူတွေပြောတာတော့သင်ရမယ်လမ်းလုပ်ရမယ်ဒါပေမဲ့ကိုဒီကိုရဲ့ package ကိုရဲ့ strategy ကိုတိဆောက်ဖို့အရေးကြီးပါတယ်ဒေါ်အောင်ဆန်းစုကြည်ကပြောတယ်စင်ကာပူကိုကြောင်းရမယ်လောလောဆယ်တော့တို့စင်ကာပူ9ခုလောက်ရှုံးလာတယ်ကိုကမြန်မာအသင်းရဲ့အမာခံပရိသတ်ညီတို့ညီမတို့လည်းမြန်မာအသင်းပရိသတ်ပဲနော်မြန်မာအသင်းပရိသတ်ဖြစ်ရတာဂုဏ်ယူလိုက်ပါမြန်မာအသင်းပရိသတ်ဖြစ်ရတာဘာကောင်းလဲဆိုတော့လောကရန်ကိုတော်တော်ခံလာနိုင်တယ်ဆိုတော့အရှုံးကိုတော်တော်သိခံနိုင်တယ်တည်တည်ငြိမ်ငြိမ်ပဲဒါကြောင့်မြန်မာပြည်မှာအဲ့ဒီအရှုံးကိုတော်တော်သိခံလာနိုင်တယ်ဆိုတော့ရှုံးရင်တို့တိတ်မတုံလို့တော့နေသားကြသွားတယ်အရှုံးတဲ့နေသားကြအချိန်တန်းတော့အားပေးရတာတို့ကမြန်မာဖန်ဘလောက်စစ်လဲဆိုယိုရီးယားထိသွားယိုရီးယားကန်ပြီးဆိုယိုရီးယားထိလိုက်အားပေးတာမြန်မာအသင်းကိုအားပေးလို့အကောင်းဆုံးကြာပဲအချိန်နဲ့ဆိုတော့ပွဲမဆမီအချိန်အဲ့ဒါသိအားပေးလို့ကောင်းတယ်ဘရင်တောင်တွေဘာတွေဆိုတို့အရန်ကြောက်တာအလောင်းမင်းတရားတယ်မြန်မာနိုင်ရမယ်ပွဲမဆမီယိုရီးယားတွေကုတ်ပွဲဆပြီး10မိနစ်လောက်နေရမြန်မာပရိသတ်ဖယိုဖယဲစဖြစ်လာတယ်ထမိန်ဆိုအောင်ဆွဲတဲ့ဟိုဘက်ကိုပြေးဒီဘက်ကိုပြေးနောက်ကြောင်ဟိုဘက်ကိုပြေးစရာမရှိတော့အားလုံးကဘောလုံးကကိုချမ်းညီမှာပဲစင်ကာပူကဒီမိုကရေစီမကြောက်ဘူးဘောလုံးကန်တာတောင်ကျမ်းနဲ့မြောက်ချမ်းရှိတာတို့ချမ်းမဲ့လာကန်နေတယ်ဟိုဘက်ကိုဘောလုံးကမရောက်တော့အဲ့မှာဂါရာရွတ်တဲ့သူကရွတ်ဘိုးဘိုးဘိုးဘင်းခေါင်တားတဲ့သူကတဒိနာအဒီတယောက်ကထရွတ်တယ်ပါလဲဆိုအင်္ဂုလိမာလာတော့ဆိုတော့အန်ဒီအဲ့ဒီအင်္ဂုလိမာလာတုံးနဲ့မဆိုင်ဘူးပြောလို့လည်းမရဘူးရင်ထဲမှာမြန်မာအောင်နိုင်ကျင်အပြင်မှာလည်းနိုင်ကျင်တာပေါ့ဒါပေမဲ့ရင်ထဲမှာမြန်မာနိုင်ကျင်တယ်အပြင်မှာလည်းနိုင်မှုလို့တယ်တီဗီကကြော်ညာတဲ့ကောင်နဲ့တစ်စက္ကန့်ထားတယ်ဘလို့ကြော်ညာတယ်မှတ်လဲမြန်မာအသေးခမညာရုံးကန်နေရပါတယ်ခမညာတီဗီကိုခဲနဲ့ထားပေါက်ချင်တယ်မြန်မာစကားဧကဝဏဘာသာစကားဖြစ်ပါတယ်တလုံးချင်းအတိတ်ပဲရှိပါတယ်
shit mo lu de lo myo mati mata so shin shin li mati yin mata phit bi se ra mo bu no tu mya that mata da da jaung ti ti ta ta ne ne ti yin ne ne ta me mya mya ti yin mya mya ta ma phit de da jaungညီတို့ညီမတို့ဟာအဲ့ဒီကိုယ့်ရဲ့မြန်မာစကားကိုလည်းကောင်းမွန်စွာသိဖို့လို့ယုံနဲ့ကန့်တယ်ဆိုနှလုံးခွဲကြည့်လေယုံတာနဲ့ကန့်လာယုံနဲ့ကန့်တယ်ဆိုတာလေလူတွေလောက်တာလားဘာတွေလောက်နွားတွေလောက်တာလူကယုံလို့လားယုံရင်နွားဖြစ်သွားမှာနော်လမ်းလျှောက်ရင်ကန့်လားကိုကန်တီကန်လျှောက်လားအဲ့ဒါနွားလူဆိုတာမယုံကန့်ဘူးကျွန်တော်ကယုံကန့်နေရပါတယ်လို့ပြောတယ်အသေးချတဲ့ဗေဒမင်းဇက်ကောအဲ့ဒါမအောင်မင်းဖြစ်တဲ့သူတွေပြောတာအောင်မင်းတဲ့သူတွေသွားအင်တာဗျူးတယ်ကျွန်တော်ဘုရားစူးစမ်းအားထုတ်တာမြန်မာစကားတိတ်အတိပဲပြေသွားတယ်စူးစမ်းအားထုတ်တယ်ဆိုတာမရသေးတာကိုရအောင်လုပ်တာမရှိသေးတာကိုရှိတော့အောင်လုပ်တယ်မရောက်သေးတဲ့နေရာကိုရောက်အောင်လုပ်တာဘာလုပ်တာလဲစူးစမ်းအားထုတ်တာယုံကံနေဆိုတာပြေးလေသူကြိုးပြဲုံပဲဖြစ်မှာသူတခုခုဖြစ်နေလို့ယုံကံတာတော့ပေါ့လားမသိယုံကံပြီးသူဒီနေရာမှာရှိမှာပဲသူမဖြစ်မနေဘူးလို့လုပ်ရတာစူးစမ်းအားထုတ်တယ်ဆိုတာဒီနေရာနေအဲ့အရှိကိုရောက်အောင်သွားတာအဲ့မြန်မာနိုင်ငံအောင်မြင်ရင်ယုံကံနေလို့မရအောင်ယုံကံရင်ဘာဖြစ်မလဲကျိုးပြဲုံပဲဖြစ်မှာအဲ့တော့စကားတွေကညင်းညူတဲ့စကားယုံကံတဲ့စကားနဲ့စူးစမ်းတဲ့စကားမတူကိုဟိုတလောကအဲ့ဒီတောင်ငူဘက်ကဟောပြောပွဲတစ်ခုသွားတယ်သူတို့ရွာအမြန်ပြောရရင်အချိန်ကြောင့်မြန်ပြောရရင်တက္ကစီသမားတယောက်ကိုလာကြိုခိုင်းလိုက်မယ်တဲ့ဆရာကိုတက္ကစီနဲ့ကြိုလို့ရတယ်လို့ဘာလို့ဆိုကိုထုံးဆိုတဲ့တက္ကစီသမားတဲ့ကျွဲပွဲဆိုတဲ့မျိုးအဲ့ဒီအုတ်တွင်းကရန်ကုန်မှာတက္ကစီမောင်းတော့အောင်မြင်တော့သူကစပွန်ဆာပေးပြီးတော့အချိုပို့လုပ်ပေးတာပေါ့ရတယ်လို့ဘာနဲ့ပဲဖြစ်ဖြစ်ဆိုကိုထွန်းနဲ့ကိုနဲ့စကားပြောလာကိုထွန်းတက္ကစီမောင်းတာအဆင်ပြေလားစီးပွားရေးကောင်းလားကိုထွန်းကကောင်းပါလေဆရာဒီနေ့စီးပွားရေးကောင်းလားမေးတော်တော်များများတိတ်ပြီးတော့မပြောကြအောင်ကိုထွန်းကြည့်ရတော့နော်နော်ပပလေးဒါပေမဲ့သူအားမှန်အပြည့်ပဲနော်ကောင်းပါတယ်ဆရာဟာသဘောကျဟုတ်ဆိုကိုထုံးတက္ကစီသမားတော်တော်များများတက္ကစီဆွဲမကောက်ဘူးပြောတယ်နော်ခင်ဗျကောင်းရင်လားဆိုသူပြန်ပြောတဲ့စကားကိုအရန်သဘောကျသွားဆရာရဲ့အဲ့ဒါလူနဲ့ပဲဆိုင်နေတယ်ဟာမိုက်လာကြီးလားကိုထုံးကြည့်ရတာဖုန်းတော်မှဒီ touch မဟုတ်ဘူးဒီ keypad ဖုန်းလေးကင်တာသူကြည့်ရတာအသိအဆင်ပြေပုံမရဘူးအဲ့ဒါသူအေးဆေးပဲလူနဲ့ပဲဆိုင်နေဆရာတဲ့ကျွန်တော်ကမနေ့4နာရီဆိုရင်တက္ကစီစထွက်တယ်ဆရာတို့ရန်ကုန်သားတွေကငပြေးနေတယ်7နာရီမှထတာဟုတ်တယ်4နာရီဆိုဆွဲတယ်ည6နာရီထိဆွဲတယ်ညဘက်တော့မဆွဲဘူးတဲ့ညဘက်ဆိုအမှုသမားတွေများလို့တဲ့4နာရီကျတော့ဒီကောင်တွေလည်းအမှုပြေသွားပြီတဲ့ပြီးတော့4နာရီကျတော့ဒီလေစိတ်သွားမဲ့သူရှိတယ်ကားဂိတ်သွားမဲ့သူရှိတယ်နေ့လေတနာရီပဲနားတယ်ပုတ်ကိုပင်အောက်မှာဝင်အိတ်တယ်တရက်မှမနာဘူးတဲ့တကြံပဲနားတယ်တရက်ကိုထွန်းပလောက်ဝင်လဲဆိုတရက်ကို6000ခွဲဝင်တယ်တဲ့ဟာနေတာမှမဟုတ်တာ6000ခွဲစာရေးဆရာတော်အဲ့လောက်မဝင်ဘူးတရက်6000ခွဲစဉ်းစားသူ့ဝင်ငွေဘယ်လောက်ဖြစ်နေပြီလဲတစ်လားကိုဟဲ6ကို3နဲ့မြောက်လေအင်ဂျင်နီယာမြောက်63လီဘယ်တော်တယ်နော်မင်းသားညပြောတာနားထောင်လိုက်လို့ကျင်တယ်ချက်ချင်းတော်သွားတလား18သိန်းဟုတ်လားမသိဘူးဆရာလည်းအဲ့ဆက်ပြောတာကျွန်တော်အဲ့လောက်မရှာလို့မရဘူးလေဆရာတဲ့ကိုထွန်းအဲ့လိုပြောတဲ့အချိန်မှာသူ့မျက်လုံးမှာအယောင်ရှိတယ်ကိုကအဲ့ဒါကိုဘာလို့ခေါ်လဲတင်စားပြီးခေါ်တယ် shining eye bright eyes ကိုလူတယောက်ကိုစကြည့်ရင်သူ့ယာရုနဲ့လည်းမကြည့်ဘူးသူ့ရဲ့ပိုင်ဆိုင်မှုနဲ့လည်းမကြည့်ဘူးမလေးစားဘူးသူ့ကိုကြည့်ရင်သူဒီတပြက်စီးလဲတယ်ပဲအလုပ်လုပ်သူဒီအောက်ခြေအလုပ်တစ်ခုပဲလုပ်သူ့မျက်လုံးမှာအလုပ်လုပ်နေတဲ့အချိန်မှာအယောင်ထွက်ရင်လေးစားတယ် shining eye ရှိတဲ့မြန်မာတွေအများကြီးရှိဖို့လိုတယ်တို့ကလုပ်ငန်းဝင်နဲ့ရောက်ရင်မျက်လုံးမှာအယောင်မရှိတော့ဘူးရုံးမှာမျက်နှာအပွင့်ဆိုတာနာယီပဲတိုင်တက်နာယီပဲရော့ခတဲ့နာယီပဲကြည့်နေငါပြန်ရတော့မယ်အဲ့တော့ဘယ်အချိန်ရောက်မျက်လုံးမှာအယောင်ထွက်လဲဆိုတော့ညနေဘီယာဆိုင်ရောက်ရင်မျက်လုံးကဖလက်ကိုထွန်းကကိုအဲ့ဒီဟာကိုတွေ့ရတယ်သူကြည့်ရတာတော်တော်ရုန်းကန်ရတဲ့နေသေးတယ်ဒါပေမဲ့သူရုန်းကန်တဲ့စကားလုံးဝမထွက်ဘူးအားထုတ်တဲ့ကြိုးစားတဲ့အတန်တွေပဲထွက်လာတယ်သူကရုန်းကန်တဲ့ဘဝရုန်းကန်ရတယ်နော်ဒါပေမဲ့သူ့စကားကဘာလဲကြိုးစားအားထုတ်တဲ့စကားနဲ့ရုန်းကန်တဲ့စကားမတူဘူးနော်ရုန်းကန်တဲ့သူတွေဘယ်လိုပြောမလဲစီးပွားရေးအဆင်ပြေမလားဟာဘယ်လိုလုပ်ပြပါလဲဗျာသေးတာသေးလိုက်ချင်တယ်နော်လုံနေတဲ့သူတွေကလည်းဘာတွေလုံနေမှမသိဘူးကျွန်တော်တို့တော့နော်အကုန်လုံးကျွန်တော်တို့ကြည့်ပဲခံနေရတယ်တယောက်လားတစ်မျိုးနဲ့အမလေးဆန်းတက်နေတာဘာတွေဆန်းနေမှမသိဘူးသူကြည့်ပြီးတော့ကိုတော်ဇွဲကြွချတဲ့ခြင်းစိတ်တွေပေါက်လာအဲ့ဒါရုန်းကန်တဲ့စကားကြိုးစားတယ်ဆိုတော့ကိုထွန်းသူအဆင်မပြေဘူးဒါပေမဲ့ तू ခုမှမညီးသွားဘူးကျွန်တော်ကြိုးစားတာလူနဲ့ပဲဆိုင်နေဆရာဟာကောင်းလာပြီလားဝင်ခွင့်ရလည်းမရဒါပေမဲ့ဘာလို့ तू အဆင်မပြေလဲကိုနည်းနည်းလေးဆက်ဆုတယ်ဆရာအဲ့လောက်မရှာလို့လည်းမရအဲ့ဒီမှာအဖြေတွေ့တယ်ကျွန်တော်မှသား2ယောက်ရှိတယ်တဲ့သား2ယောက်ကတိတ်အသက်မကွာဘူး2ယောက်လုံးကအထက်တန်းဒီကိုပိုင်ထက်တန်းကြောင်းထားရတာတလောက်360လောက်ပေးရတယ်တဲ့တော့ကျွန်တော်ဒါတော့မှမရှာလို့မရဘူးအဲ့ဒီကြားထဲမှာပြားတဲ့အကြီးကောင်ပေါ်တဲ့ဟိုတနေ့ကပဲကျောင်းမှာရီးစားထားတဲ့အခါကျတော့ဒီဘော်ဒါကနေထုတ်ပြီးဒေးပြောင်းလိုက်ရတော့ဘာမှမထင်နဲ့ရီးစားထားရင်တော့အပြစ်ပေးတဲ့အနေနဲ့ဒါပေမဲ့ तू သူ့သားမျိုးရောအပြစ်တူနေမှမတင်ဘူးတော့ဆက်ပြောတယ်ဆရာတဲ့သူ့ကိုလည်းတော့အပြစ်တင်လို့မရဘူးလေဆရာဒီကောင်ကကျွန်တော်နဲ့တူတဲ့အခါကျတော့အလွန်ရုပ်ဖြောင်းနေဆရာတော့ကောင်ပါလေးတွေကအတင်းကြိုက်တာဘာပြောမှမသိဘူးသူကြည့်ရတာနည်းနည်းလေးမှ तू သူ့ဘဝကို तू ဟိုစိတ်ညစ်တဲ့လေးတာမရှိဘူးကျွန်တော်သားသူကြည့်ပြီးတော့ तू ကလည်းနော်ပပလေးဝတ်ထားတာသူ့ကိုကျွန်တော်ကြည့်ပြီးရင်ထဲမှာဂယုဏတွေဖြစ်နေတာအကောင်လုံးပျောက်သွားတယ်သူကကိုယ့်ရဲ့ motivator ကြီးဖြစ်သွားတယ်လေးစားစရာ hero ကြီးဖြစ်သွားတယ်လင်းသားညို့ကသူ့ကို hero ထားတယ်သူ
都啥对劲喏，都基本上在哪呢？都手手表表的我差不多，风里来，改不了都可能多少变嘛，都表来这个那头面都挂 motivation 呀，哎那就是阿头的，然后今年各种那个嘛，路你那个就是阿头的都是阿丹的路的咯，你说你话咯，路面的就是阿头不路的咯，路基的勇敢么子，给他们修都是勇敢，都是勇敢路面咯，路基的勇敢的勇敢比把别多一干的铁狗的，别都是苗狗的没。龙眼的设备有个我们说的，好多龙眼的把路啊没，就是啥啦，阿头吧，没你话呢，哥说，没偏那里，没偏那没标话呢，没标嘞，哎对，现在路的偏那路他了，哎了也没就，多那个路的都把路不要嘞，偏那路不要，都偏没点路基的，都路基偏来了，哥说偏没点看来，哥说人家投币了，格里的啊偏点那么看来，哥说那个苗子这个，你妈说的不是标来，干嘛嘛烟毛来那对偏，哥要得了苗不呢，哎现在多那个啊，哎你这那个路的都路边那路苗偏不就啥不路了。အဲ့ဒါတွေကတို့အိမ်မက်မပြီးပြောနေတာမဟုတ်ညီတို့ညီမတို့မှာတောင်းမရှိတယ်။တေချာတော့နောင်နှစ်20နှစ်တို့ပဲကြံခဲ့မှာ။ငငယ်လေးနဲ့မသိရင်ပေါ့လေ။နော်ငငယ်လေးနဲ့တေတော့သိနိုင်တယ်။ဒါပေမဲ့ generally ညီတို့ညီမတို့ကြံနောင်နှစ်20နှစ်လို့ရှိရင်နောင်မျိုးဆက်တွေကိုတို့မျက်နှာပြရတဲ့လူကြီးတွေဖြစ်ဖို့လိုပါတယ်။အဲ့ဒီတော့တစ်ခုတော့ရှိတယ်။အဲ့လူငယ်တွေရဲ့ generation gap မဖြစ်ဖို့တော့အရေးကြီးတယ်။အရေးကြီးတဲ့အတွက်တို့ရဲ့ gap ကဘာလို့ဖြစ်လဲဆိုတော့အဲ့လူငယ်တွေပြောတာကိုနည်းနည်းလေးနားထောင်မှုလို့နားထောင်တဲ့အခါသူတို့ယင်ထဲမှာဘာရှိတယ်နည်းနည်းလေးပြန်တယ်ကိုယ့်ထက်ငယ်တဲ့သူဆိုရင်ကိုယ်နည်းနည်းပြန်ကြဘာလို့မတူတော့ငယ်ကိုယ့်ထက်ငယ်တဲ့သူကကိုယ့်ထက်အားသာချက်တွေရှိတယ်အသက်ကြီးတဲ့သူတွေမှာ experience ရှိတယ်အသက်ငယ်တဲ့သူတွေစီမှာအသက်ကြီးတဲ့သူတွေထက် experience ရှိတယ်အဲ့ဒါဘာလဲဆိုတော့အသက်ငယ်တဲ့သူတိုင်းအသက်ကြီးတဲ့သူတွေထက်ဘာအားသာလဲဆိုတော့ငယ်သေးတာအားသာတယ်ငယ်သေးတဲ့အတွက်ကိုယ့်ကိုဖွံ့ဖြိုးတိုးတက်အောင်လုပ်ဖို့ဘာတွေကြံသေးလဲအချိန်နေကြံသေးတယ်ကိုယ့်ထက်10နှစ်ငယ်တဲ့သူကကိုယ့်ထက်ကိုယ့်ကိုဖွံ့ဖြိုးတိုးတက်အောင်လုပ်ဖို့ဘာတွေကြံသေးလဲလင်းသားညို့က30ညီတို့ညီမတို့က20လို့ပြောရင်လင်းသားညို့30မှာဒီလောက်ဖြစ်ရင်ညီတို့ညီမတို့ကကိုအသက်30မှာကိုယ့်ကိုကြော်တဲ့အထိလုံးလို့မရဘူးလားအဲ့ဒီတက်တန်းကြံသေးတယ်အဲ့ဒီလိုစဉ်းစားတဲ့နေရာမှာကိုတို့တချို့ပညာတွေကဒုထက်ငယ်တဲ့သူကပို့တော်တယ်ဥပမာ ICT ပညာလို့ပြောရင်တို့က8 generation လို့ပြောရင်တို့က Z generation တို့ကကိုကနာမည်ပေးရတယ် Put generation လို့ခေါ်တယ်ပုတ်ပြီးမွေးလာဘာတွေပုတ်လဲဆိုတော့ဖုန်းတွေကိုပုတ်ပြီးမွေးလာတာဆိုတော့ညီတို့ညီမတို့ကအဲ့ဒီ Put generation ဆိုရင်ကိုတို့ထက်ဖုန်းလို့ပြောရင်ဒီနေ့အိမ်မှာငယ်တဲ့သူကပိုမတက်ဘူးလားသဘောပေါက်လားမသိဘူးဒီမျိုးဆက်ကလေဒီ for handphone screen နဲ့ရုပ်ရှင်ကြည့်တတ်တယ်နော်တို့ကဒီ handphone screen နဲ့ရုပ်ရှင်မကြည့်တတ်ဘူး iPad လောက်ပဲကြည့်တတ်တာသူတို့အကုန်ရှာတတ်တယ် internet ကနေဆိုတော့အဲ့ဒီ next generation နောက်ကိုယ့်ထက်ငယ်တဲ့သူတွေသူတို့ရဲ့အားကိုလည်းကိုတို့ဟာအရေးကြီးပါတယ်အဲ့တော့ generation gap ဖြစ်မသွားဖို့လည်းအရေးကြီးသူတို့နဲ့အတူတူပေါင်းပြီးလို့ဖို့တို့ကအသက်ကြီးသွားရင်တို့မှာဘာရှိလဲဆိုတော့ experience ရှိတယ်မှာအသက်ငယ်တဲ့သူတွေမှာ force ရှိတယ်သူတို့မှာစွမ်းရည်ရှိတယ်ဤပညာစွမ်းရည်ရှိတယ်ဤပညာဆိုရင်အသက်ငယ်တဲ့သူကဘာမှာ Google တို့ Facebook တို့ကအသက်30ကျော်ရင်အလုံးမခံဘူးအသက်30ကျော်ရင်အလုံးမခံဘူးဘာဖြစ်လို့လဲအဲ့ဒီ generation က IT ကိုဘာမဖြစ်လို့လဲနားမလဲလို့သူကငယ်ရင်ပိုခန့်တယ် Google တို့16နှစ်18နှစ်အရန်ကန်သူတို့ကမှအဲ့ဒီ18 19တွေအရန်များတယ်ဘွဲရများတယ်သူတို့မကြည့်ဘူး ICT ကျွမ်းကျင်မှုကိုကြည့်တယ် ICT expert ဖြစ်လာဘွဲမရတဲ့ကိစ္စမရှိဘူး game ကိုအရန်ဆော့တယ် game အကြောင်းအစားဆုံးသိတယ်ရတယ်လာလို့ရတယ်သူတို့စီမှာ Facebook ရဲ့ game ဌာနမှာသဘောပေါက်လားမသိဘူး game တွေ create လုပ်လို့ရတယ်ဆိုတော့ခုနကပြောသလိုငယ်တဲ့သူတွေမှာလည်းငယ်တာအားသာချက်ရှိတယ်အဲ့ဒါကိုအပြည့်အဝအသုံးချဖို့ဟာအလွန်အရေးကြီးပါတယ်အဲ့တော့ဘဝမှာခုနပြောသလိုကိုတို့တွေဟာအဲ့ဒီအချက်၄ချက်၅ချက်လောက်ကိုညီတို့အရင်ဆုံး prepare လုပ်ဖို့လိုတယ်ကိုဒါတွေပြန်မပြောတော့ဘူးကိုခုနပြောခဲ့တဲ့အချက်တွေအဲ့ဒါတွေကိုကိုပြန်ဆန်းစစ်ပြီးတော့တို့အရှိကိုဘလောက်အထိရောက်နိုင်လဲဆိုတာအရေးကြီးပါတယ်အဲ့ဒီနေရာမှာတစ်ခါတလေကြာရင်တို့ကဒါတွေကမဖြစ်နိုင်ဘူးမလုပ်နိုင်ဘူးတို့အမြဲတမ်းပြောတယ်ဒါပေမဲ့ဘဝမှာပြဿနာမတက်ဖဲနဲ့တော့ဘယ်တော့မှအရှိကိုမရောက်ဘူးဒါကြောင့်ညီတို့ညီမတို့ကဒီပြဿနာတွေကိုလည်းပြေလည်အောင်ဖြေရှင်းနိုင်မှုဟာအလွန်အရေးကြီးပါတယ်အဲ့ဒီနေရာမှာကိုအနာသက်လေးပေါ့နေကုန်းချုပ်အနေနဲ့ကိုဒီ prediction နဲ့ပတ်သက်တဲ့အချက်တစ်ချက်ပြောပါနောက်ဆုံးအရေးကြီးတဲ့အချက်ကတော့ဘဝမှာခံမှန်းနိုင်မှုအရေးကြီးတယ်နည်းနည်းလေးကြိုတွေးပေးပါ10နှစ်စာကြိုတွေးတဲ့သူနဲ့3နှစ်စာကြိုတွေးတဲ့သူဘယ်သူကပိုအောင်မြင်နိုင်လဲ10နှစ်စာကြိုတွေးတဲ့သူရက်ွက်ထဲကအယက်သမားကြီးကတရက်စာပဲကြိုတွေးတယ်သူကအရက်ဖို့ရှိရင်အလုံးမလုပ်တော့ဘူးတို့နိုင်ငံမှာအမျှော်အမြင်ရှိတဲ့သူတွေအများကြီးလိုတယ်ညီတို့ညီမတို့ဟာနောက်10နှစ်20လောက်ထိတွေးတဲ့ generation တွေဖြစ်ဖို့လိုတယ်နော်သဘောပေါက်မယ်ထင်တယ် evenly ညီတို့ညီမတို့ဒီနောက်အနှစ်20 30လောက်ထိကြိုတွေးနိုင်တဲ့လူတွေသာတကယ်ဖြစ်ရင်ဒီနိုင်ငံဟာနောက်အနှစ်20 30မှာအာရှမှာရောက်တဲ့နေရာကိုရောက်လာလိမ့်မယ်ကိုပကံလာတယ်ပထမမြန်မာနိုင်ငံတော်ultimately တီထောင်တဲ့အချိန်မှာတို့ဟာကမ္ဘာပေါ်မှာ richest country တွေမှာပါတယ်နော်သဘောပေါက်လားမသိဘူးပကံမှာဖျားပေါင်းပန်းချီရှိတယ်သိန်းချီရှိခဲ့တယ်အဲ့တော့ကတန်းချီရှိခဲ့တယ်အခုတော့နည်းနည်းပဲကျန်တော့တယ်ဒါပေမဲ့အဲ့လောက်ထိ city ဆိုကမ္ဘာပေါ်မှာ Babylon city တို့ဘာလို့လို့တကယ်ကို richest country ဖြစ်နေမှာသဘောပေါက်လားမသိဘူးမျိုးလုံးထဲမှာမြင်အောင်မထင်နဲ့ဒီနေ့စကားနဲ့ပြောရင်တို့က American နီးပါးလောက်ပဲ super power ပဲအဲ့တော့ဒီနေ့ super power ဖြစ်တဲ့ American ဟာ right India အနေနဲ့တိုင်ပတ်နေလို့ရှိသေးတယ်သူ့နိုင်ငံကိုတော့မတွေ့သေးဘူး
တို့တွေကကဘာမှာပထမမြန်မာနိုင်ငံတော်ပဲရှိသေးတယ်ဒါဟာအဲ့တော့အဲ့ပထမမြန်မာနိုင်ငံတော်ဒုတိယမြန်မာနိုင်ငံတော်တတိယမြန်မာနိုင်ငံတော်ဒုတိယမြန်မာနိုင်ငံတော်ရောက်လာတဲ့အချိန်မှာလဲ15ရာစုဖြစ်လာပြီဒုတိယမြန်မာနိုင်ငံတော်အာရှမှာထိပ်တန်းအဆင့်ရှိသေးတယ်ဘယင်းတော်မင်းတော်လက်ထက်ကထိုင်းနဲ့မြန်မာဘောလုံးကန်တို့ရှုံးမယ်ထင်လား6ဂိုးလောက်ပြတ်နိုင်တယ်နော်အဲ့ဒါလိုပဲတတိယမြန်မာနိုင်ငံတော်အထိလေတို့ကအာရှမှာထိပ်တန်းအဆင့်ကရက်တည်ခဲ့တာအာရှမှာထိပ်တန်းအဆင့်ကရက်တည်ဒုခေတ်ရောက်မှဖီယိုဖျဲတွေဖြစ်နေတယ်အဲ့ဒါညီတို့ညီမတို့ကိုယ်နိုင်ငံကိုရှော့ပြီးမတွက်ဖို့လိုတယ်ညီတို့ညီမတို့ကဒါကိုပြန်ပြီးတော့အသက်သွင်းနိုင်မှုလိုပါတယ်အဲ့တော့ခုနပြောသလိုအဲ့ဒါလိုစာရွက်တဲ့နေရာမှာတခုတော့ရှိတယ်ဘာဖြစ်လို့တို့အဲ့လိုဖြစ်သွားလဲကြိုမတွေးခဲ့လို့ဖြစ်ပါတယ်ဗကံကိုသမုဒ္ဒရိမင်းကစပြီးတည်တယ်ဗကံမှာမင်းဆက်50-58နောက်ဆုံးမင်းဆက်ကဗာမင်းလဲသိလားတမိုင်းဟုတ်တယ်တော်တယ်ပြောပါဦးអော်လိုက်ပါဟုတ်တယ်နားနဲ့စားတာနရငါတရားပတိတော်တယ်ကျေးဇူးတင်ပါတယ်အဲ့ဒါကိုနောက်တစ်မျိုးခေါ်တယ်နာမည်လေးကသိလာတာပဲတာဝိမှုနဲ့စားတယ်တရုတ်ပြည်မင်းအဲ့ဒီနရတရားပတိမင်းလက်ထက်မှာပကံကြီးပြတ်သုံးတာပဲနော်ဘာလို့ပြတ်သုံးလဲကဘာကိုတာတွေကတရုတ်ပေါ့ကွာတာတွေကကဘာကြီးကိုဒိုးနိုင်ငံတွေကိုပဲဟိုသူတို့ကကျူးကျော်တာမဟုတ်ပါဘူးတကဘာလုံးကျူးကျော်တဲ့အခါမှာတာစစ်တပ်ကြီးကအရန်ကြီးတာပေါ့နိအဲ့ဒီခေတ်ကဒီတာစစ်တပ်ရဲ့ founding ကတော့ဂျင်ဂစ်ခန်ဆိုတာသိတယ်မလားနော်ဂျင်ဂစ်ခန်နော်အဲ့ဂျင်ဂစ်ခန်တို့ founding လုပ်ခဲ့တဲ့တာစစ်တပ်ကြီးတရုတ်ပြည်စစ်တပ်ကြီးကဒီပကံဝင်လာတဲ့အချိန်မှာနရတရားပတိမင်းဆိုတာအားလုံးသိတဲ့အတိုင်းစီးစိမ်နဲ့ပဲရင်မှုနေတဲ့ဘရင်ဖြစ်တဲ့အတွက်အဲ့ဒီအချိန်မှာတို့စီးလုံးမှုပြတ်ပြားတဲ့အခါမှာတို့ကဘာဖြစ်လဲဆိုတော့ပကံပြည်ပြတ်သုံးတာဖြစ်တယ်အဲ့ဒါဘာဖြစ်လို့လဲနရတရားပတိမင်းမတိုင်မီမင်းနှစ်ပါးသုံးပါးလက်ထက်ကလေးကအမျော်အမြင်အားနေလို့ဖြစ်တယ်အမျော်အမြင်အားနေလို့ဖြစ်တယ်ရှေ့ကိုကြုံမတွေ့တော့လို့ဖြစ်တယ်ကိုမင်းဆက်တက်တန်းကိုပဲကိုစဉ်းစားလို့ဖြစ်တယ်ကိုအာနာတီမြဲကိုပဲကိုစဉ်းစားလို့ဖြစ်တယ်ပကံဖောင်းနေလုပ်ခဲ့တဲ့အနော်ထာမင်တရာရဲ့အမျော်အမြင်နဲ့သူတို့ရဲ့ vision တွေ mission တွေဘာဖြစ်သွားလို့လဲကွာသွားလို့ဖြစ်တယ်အနော်ထာမင်တရာလက်ထက်ကပကံရဲ့အခြေအနေကိုအရိမတနာဘူရလို့ခေါ်တယ်အားလုံးသိတဲ့အတိုင်းပဲပကံမှာနာမည်ကများစွာရှိတယ်အရိမတနာဘူရအကြောင်းကိုဆရာဇော်ကြီးကသူ့ရဲ့ကြပြားမှာဆက်ထားတယ်ကိုမနေ့က Facebook ပေါ်မှာဟိုတယ်ကနေပကံဖျားတွေကိုကြည့်ပြီးတော့ကိုအဲ့ဒါလေးကိုစိတ်ထဲရောက်လာလို့တက်ဘာပဲဖြစ်ဖြစ်တို့ကလောလောဆယ်တော့တို့အားပြက်လာရင်ကိုကပကံအောင်လာတယ်ဘာဖြစ်လို့ဆိုတော့ recharge from anorata ပကံနေ recharge ပြန်လုပ်ရတယ်ဒါတို့ရဲ့အခုဆိုလည်း UNESCO ဝင်သွားတယ်ဒါတို့မြန်မာတွေအတွက်ကအားပြန်ဖြစ်ရမယ့်နေရာဖြစ်တယ်ဆရာတော်ကြီးကဘယ်လိုရေးထားလဲဇေဒီနဲ့တစောင်းဆယ်ချောင်းနဲ့စပနံရွှေပေါက်ကံပြည်တကြောမှာပေါ်ကျင်တိုင်းပေါ်တဲ့ပြင်ဒါတော့ business condition ကိုပြတာပေါ့နော်ဒါတွေကိုအသေးစိတ်မပြောတော့ဘူးဝါပြောတဲ့သာသနာခေါင်းလောင်းတဲ့ညမစဲရဲ့နဲ့ပကံပွဲတာလွန်းလို့လာသူလာသွားသူသွားလေတွင်းသားပြည်တော်သားအသေးသားအမှုထမ်းတစိတ်တဝမ်းတက်လက်ညီပြည်ရေးကိုဗျိုင်းတူချီကြတော့ပြည်တော်မြတ်ပဲ့တင်တန်ဘဝကပြန်ပါရောဆိုတော့ခုနပြောတဲ့လေတွင်းသားတို့ပြည်တော်သားတို့အသေးသားတို့အမှုထမ်းတွေကပကံခေတ်ကနော်class တွေကိုဖော်ပြတာဖြစ်ပါတယ်လူဒန်းစားတွေပေါ့လူဒန်းစားမရွေစီစီလုံးလုံးလုတ်ခဲ့တဲ့ပကံပြည်ကြီးကအမျော်မြင်မရှိတဲ့ခေါင်းဆောင်တွေလက်ထက်မှာပကံပြည်ကြီးပြတ်သုံးတာဖြစ်ပါတယ်ပြီးတော့ဒုတိယမြန်မာနိုင်ငံတော်ကတော့နောင်မှာတော့ထပ်ပေါ်လာတာပေါ့လေအဲ့တော့ညီတို့ညီမတို့လက်ထက်မှာလည်းကိုယ့်နိုင်ငံကိုအောင်မြင်တဲ့နိုင်ငံဖြစ်ချင်တယ်ဆိုရင်အရင်ဆုံးတော့ကိုအောင်မြင်အောင်လုပ်ဖို့လိုတယ်နောက်ဆုံးတစ်ချက်ကတော့အမျော်မြင်ရှိတဲ့လူငယ်တွေဖြစ်ဖို့လိုတယ်အမျော်မြင်ရှိတဲ့လူငယ်တွေဖြစ်လာမှာအမျော်မြင်ရှိတဲ့ဘာတွေဖြစ်လာမလဲလူကြီးတွေဖြစ်လာလူကြီးဖြစ်လာမှာအမျော်မြင်တိဆောက်လို့မရအောင်နော်တချို့ကခေါင်းဆောင်မှုတင်တဲ့လာတက်တယ်သိလား leadership training နဲ့ဘယ်အချိန်မှလာတက်လဲဆိုတော့ခေါင်းဆောင်ဖြစ်လာမှလာတက်တယ်ခေါင်းဆောင်မှုတင်တယ်ဆိုတော့ခေါင်းဆောင်မဖြစ်ခဲ့တဲ့လူငယ်ဘွားတွေကတင်ထားရတာအဲ့တော့ခေါင်းဆောင်ကခေါင်းဆောင်မှုဖြစ်မှတင်ရတာဟုတ်ဘူးအခုတည်းကညီတို့ညီမတို့ prepare လုပ်ထားဖို့လိုပါတယ်အဲ့တော့ပြင်ဆင်မှုနဲ့ပတ်သက်အရေးကြီးတဲ့အချက်တစ်ချက်ကိုပြောခဲ့ပါမယ်လောကမှာတို့ဟာခံမှန်းတယ်ဆိုတဲ့နေရာအရန်ရေးကြည့်တယ်ခံမှန်းမှုမှန်တဲ့သူတွေအောင်မြင်တာပဲဒီမိမကိုယူရမလားဒီယောက်ျားကိုယူရမလားအစဒီအလုပ်လုပ်ရမလားအဆုံးပေါ့အဲ့တော့တခါတော့နိုင်ငံတနိုင်ငံရှိအဲ့ဒီနိုင်ငံတနိုင်ငံဟိုဘက်နိုင်ငံကနေပညာရှိတယောက်ကလာပြီးပညာဆန်းတယ်သူကဘာလုပ်လဲဆိုတော့လက်ငါးချောင်းထောင်ပြအဲ့ဒါကိုဖြေနိုင်ရင်မင်းတို့ဗဇက်နဲ့မပြောဘူးမင်းတို့လက်ဟန်ချင်နဲ့ပဲပြတယ်မင်းတို့လက်ဟန်ချင်နဲ့ပြန်ဖြေရမယ်ဖြေနိုင်ရင်မင်းတို့ပနာဆက်မဖြေနိုင်ရင်မင်းတို့ကငါတို့လက်ဆောင်ပြန်ပေးရဟာအဲ့တော့သူကစိတ်ဝင်စားတယ်ဟုတ်ပြီဒါဆိုရင်ဖြေဆိုတော့သူပညာရှိတွေတယောက်မှမဖြေနိုင်ဘူးအဲ့ဒီမှာအယက်သမားတယောက်ရောက်လာအယက်ဖိုးမရှိလို့ဖြေလို့ရလားရတယ်မှားရင်အပြည့်ပေးမလားမပေးဘူးမှန်ရင်စုကြလားဟာမစုဘူးအရင်ပဲဖြေမယ်ဟာအယက်ဖိုးလည်းမရှိဘူးဟိုပညာရှိကလက်၅ချောင်းထောင်ပြတယ်ဒီကောင်စက္ကန့်မဆိုင်ဘူးလက်10ချောင်းပြန်ထောင်ပြတယ်ဟာဟိုပညာရှိသဘောကျမင်းတို့နိုင်ငံမှာပညာရှိတွေပေါ်ထွန်းတယ်ခဏနေပါဦးနောက်တစ်ခုမေးပါဦးမယ်မေးလက်အချင်းနဲ့ပဲမေးမယ်ရင်ဘက်3ချက်ပုတ်ပြချက်ချင်းပဲဟိုကပညာရှိကရင်ဘက်3ချက်တည်းမကောင်းကြောပါ3ချက်ပုတ်ပြတယ်ရတော့ဟာမင်းတို့တော်တော် advance ဖြစ်တာပဲမင်းတို့နိုင်ငံငါတို့တော်တော်လေးစားသွားပြီ
လက်ဆောင်နေဆက်ပြီးပြန်ပြေးတာဘယင်သိပ်ပျော်သွားတယ်ငါပညာရှိအသက်တယောက်ပေါ်ထွန်းပြီချက်ချင်းပဲပညာရှိဘုတ်အဖွဲ့ဝင်နေနဲ့ခန့်အပ်ပလိုက်ညနေတင်ပြန်ပြုတ်သွားပညာရှိအစစ်မှမဟုတ်တာဘယင်ကလေနဲ့မြစ်ထဲခီးထွက်တာလေကြီးကပောက်ပြီးရေတွေဝင်လာတယ်အဲ့ဒါပညာရှိကလေတော်သားတွေဆိုတော့ပညာရှိကိုမေးတယ်ရေတွေဝင်လာတဲ့လေကြီးပောက်သွားတယ်ဘာလို့ရမလဲပညာရှိနေနဲ့စဉ်းစားတယ်တေချာမှတ်ထားမင်းတို့လောကမှာဝင်ပေါက်ရှိရင်ထွက်ပေါက်ဆိုတာရှိတယ်နောက်တစ်ပေါက်ထပ်ပေါက်လိုက်ကံကောင်းလို့မပေးတဲ့ဘယင်ဒီပညာရှိကိုငါလားခေါ်ထားရင်မြန်မြန်နဲ့ရွာလာမယ်ဘယ်ဟုတ်မလဲ तू ကအယတမဒါပေမဲ့လူတိုင်းကသူ့ဘာသာစကားနဲ့ပဲ तू ပြောတာတို့ marketing မှာ customer ကတို့ပစ္စည်းကိုဈေးနှုန်းလို့ဘယ်တော့မှမပြော cost လို့ပြောတာ price လို့ဘယ်တော့မှမပြောဘူးဒါကြောင့်ညီတို့ညီမတို့အဲ့ဒီဟာကိုလည်းသဘောပေါက်ဖို့လိုပါအဲ့ဒါဘာလဲဆိုတော့ခုနပြောတဲ့ဟိုကပညာရှိကလက်ငါးချောင်းထောင်ပြတယ်မင်းတို့ဘယင်က၅ပါးသီလနဲ့ပြည့်စုံလားအဲ့ဒါလို့မေးတာလက်ဆက်ချောင်းပြန်ထောင်ပြတော့တို့ဘယင်၅ပါးသီလနဲ့မကောက်ဘာလို့လဲမင်းကျင့်တရား10ပါးနဲ့တော့ညီတယ်ဘယ်ဟုတ်မလဲအယတမလို့ဘာသာပြန်တာမင်းတစ်နေ့9လုံးတောက်နိုင်လားမေးတယ်ထင်တို့တစ်နေ့9လုံးနေတာပေါ့တစ်နေ့10လုံးတောက်နိုင်တယ်ရင်ဘက်3ချက်ပုတ်ကြတာမင်းတို့ဘယင်ရင်ဝယ်သားကဲ့သို့အုပ်ချုပ်လားကြောပါပုတ်ပြတော့တို့ဘယင်ကြောသားရင်သားတော့မခွဲရဘူးအယတမလို့ဘာသာပြန်တာမင်းတစ်နေ့10လုံးတော့တောက်တာရင်မပူလားမေးတယ်ထင်တို့ဟဲ့ရောက်မဲအယတမချင်းမင်းဒီလောက်တော့မသိဘူးလားတစ်နေ့10လုံးတောက်တာရင်နေမကဘူးကြောပါပူတာပေါ့ဆိုတော့အဲ့ဒါလို့တို့ကလူတွေကိုခံမရတာအရန်ခတ်တယ်တို့အင်တာဗျူးတွေခေါ်တဲ့အခါမှာတို့ကတော်မယ်လို့ခန့်လိုက်ပြီးတော့တလွဲလောက်တာတွေလည်းအများကြီးပဲဘဝမှာလည်းဘဝလက်တွဲပေါ်ရေးတာအစပေါ့နော်အလုပ်ဘသူနဲ့အတူတူဆုံးလုံးရမယ်အစိုးနောက်ဆုံးမဲပေးတာလည်းပါတာပေါ့လေရွေးကောက်ပွဲနေရင်လည်းမဲပေးရတာပဲဒါလည်းရွေးရတာပဲမဟုတ်ဘူးလားအဲ့လူတွေကိုရွေးချယ်တဲ့အခါမှာတို့ကအမျှော်မြင်နဲ့ရွေးတဲ့သူတွေဖြစ်ဖို့လိုတယ်တို့က emotion နဲ့ရွေးတဲ့လူမျိုးတွေမှာပါနေသေးတယ်အဲ့တော့ညီတို့တို့ဟာအမျှော်မြင်ရှိတဲ့လူမျိုးဖြစ်အောင်စူးစမ်းဖို့ဆိုရင်နောက်မျိုးဆက်ကိုသွားပြီးတော့မင်းတို့စူးစမ်းရမယ်မင်းတို့တွေလုံးတော့အဲ့လိုသွားပြောလို့မရဘူးသူတို့စူးစမ်းစီခြင်းကိုကစူးစမ်းပြရမယ်အခုနောက်က generation ကပြောပြီးစီမံခန့်ခွဲလို့မရဘူးသူတို့လှုပ်စေခြင်းသွားမပြောနဲ့မင်းတို့လှုပ်လို့သွားမပြောသူတို့ကပြန်ပြောမယ်ခင်ဗျားတို့တော့လှုပ်လို့လားလို့ကိုကသူတို့ကိုလှုပ်စေခြင်းလှုပ်ပြရမယ်သဘောပေါက်လားမသိဘူးသူတို့လှုပ်ပြအပြ management နဲ့သွားရမှာအပြ management ဆိုတာတမျိုးမထင်နဲ့နော်ခုနဆရာမလည်းနာမည်တွေပြောသွားတယ်အဲ့ဒီအပြ management ကိုပြောတာမဟုတ်တို့လှုပ်စေခြင်းတော့လှုပ်ပြတို့ရုံးမှာလူတယောက်တို့ဝန်ထမ်းတွေတပြက်စီမလဲဘူးမင်းတို့တပြက်စီလဲလို့ပြောရင်ဒီကောင်တွေတို့မြင်လဲမယ်မမြင်မလဲဘူးအဲ့တော့တို့ဝန်ထမ်းတွေတပြက်စီမလဲဘူးတော့ရတယ်ကိုအကြီးဆုံးမရုံးကနေဝန်ထမ်းတပြက်စီတစ်ချောင်းကူတာတယ်တို့ရှေ့မှာလဲပြတယ်နေနိုင်မှာမနောက်ဘာမှပြောစရာမလိုတော့ဘူးတို့လိုက်လေရောအဲ့ဒါကိုအပြ management လို့ခေါ်တယ်တို့နိုင်ငံမှာလိုအပ်နေတာဒီဆုံးမတဲ့လူကြီးတွေမဟုတ်လူငယ်တွေကလူကြီးတွေဆုံးမတာကိုကြိုက်လားမကြိုက်ဘူးလူကြီးဆိုတာတို့တွေ့တိုင်းဆုံးမနေတာပဲလို့ပြောနေတာလူငယ်တွေကလူကြီးတွေလှုပ်ပြတာကိုကြိုက်တယ်အဲ့တော့ညီတို့ညီမတို့လူကြီးဖြစ်လာရင်အဲ့ဒါလိုလူကြီးတွေဖြစ်အောင်လုပ်ပါနောက်လူငယ်တွေကိုတို့ပြောစရာအောင်မလို့လိမ်မာကြပါလို့ပြောစရာအောင်မလို့တို့ကိုကြည့်လိုက်တာနဲ့တို့ဘာဖြစ်မလဲတို့တိုင်းလိုက်လုံနိုင်တယ်အောင်ဒီနေ့ဂျပန်လူကြီးတွေကဂျပန်လူငယ်လေးတွေကိုစူးစမ်းကြပါလို့ပြောဖို့လိုလားတခေါင်းမှမလို့ဘာဖြစ်လို့လဲတို့ပြောဖို့မလိုတော့အောင်စူးစမ်းခဲ့ပြီးပြီအဲ့ဒီလူငယ်တွေခုနပြောဆိုမယုံဘူးလို့ပြောလို့မရအောင်သူတို့လှုပ်ခဲ့ပြီးတော့ပဲဒီနေ့ဂျပန်ခေါင်းဆောင်တယောက်ပြောတာကိုလူငယ်တွေမယုံတာမရှိဘူးဘာလို့လဲသူတို့လှုပ်ခဲ့တာကိုလူငယ်တွေမြင်တာကိုမြင်တော့လေလက်ရှိဂျပန်နိုင်ငံကြီးကလည်းဘာမှလိုအပ်ချက်မရှိဘူးသူတို့ management ကလည်းရေပတ်မဝင်ဘူးအဖြစ်လို့လေသူတို့လူကြီးတွေကလူငယ်တွေပြောတဲ့စကားကိုနားထောင်အဲ့တော့လူငယ်တွေဘာသိနေတယ်ရှိတယ်လူငယ်တွေတခေါက်ဟလိုက်တာနဲ့သူတို့အဲ့ဒါလုပ်ပြီးသွားပြီဆိုတော့ well prepared လုပ်ထားတယ်အခုအဲ့တော့တခါတလေကြာရင်ကိုတို့တွေကလူငယ်တွေကိုဆုံးမတဲ့အခါမှာသူတို့အကြောင်းမသိဘဲနဲ့လည်းဆုံးမလို့မရအခုလူငယ်တွေကမလုံနဲ့ဆိုပို့လုံချင်တယ်သူတို့ဘာနဲ့ပဲအုပ်ချုပ်စီကန်းနဲ့အုပ်ချုပ်လို့မရအောင်စီမံခန့်ခွဲလို့မရအောင်အုတ်တောင်ချုပ်လို့မရအောင်အုပ်ချုပ်လူငယ်တွေဘယ်တော့မှအုပ်ချုပ်လို့မရအောင်အုပ်ချုပ်တယ်ဆိုတာအုပ်ပြီးချုပ်လိုက်တာသိတာပဲညီတို့ညီမတို့ကိုအုပ်ချုပ်ဆိုအပေါ်ကနေဘာလုပ်ထားလဲအုပ်ပြီးဘာလုပ်လိုက်လဲချုပ်သေးပြီပေါ့ကိုအုပ်ချုပ်ရင်ကိုကိုကြော်လို့မရအောင်စီမံခန့်ခွဲတာအစီအစဉ်ဆွဲတဲ့မွမ်းမံနဲ့ခန့်ထားတယ်တာဝန်ခွဲပေးတယ်သဘောပေါက်